ချိန်တိုင်းကိုခဏစတောင်းခြင်းနဲ့စက္ကန့်နဲ့ကျေးဇူးရှင်ဖာကိုရောကိုကျေးဇူးတင်တယ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရက်အချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းတွေမှာသားတို့ကိုပို့ဆောင်ပြီးတော့မှသင်ကြားရခြင်းခံရခြင်းငန်းတာတွေအားဖြင့်ကိုရောကိုတစ်ချိန်တစ်ချိန်ပြတ်ဝဲကိုပေါ်ရတဲ့ကြောင့်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ပို့ဆောင်တဲ့ညီကောင်မောင်နှမတွေရဲ့အသက်တာတွေကိုရောကိုကျေးဇူးတင်တယ်လာဆက်ရှိတဲ့များအသက်တာကိုဆက်လက်ကမဆာပြီးညံပြလဲပို့ဆောင်ပါဒီချိန်တိုင်းကိုနောက်ဆက်တဲ့ရောင်မြတ်ကိုယေရှုပြည့်ရဲ့တော်နာမ၌စီတာလက်ပြေရှားဖြစ်ပါတယ်။တမန်တရားရဲ့အရှင်သရှင်တော်ဝိညာဉ်တော်ပြသည်လေလက်ရဆော်လှရှောတော်မူလေတရားတော်ကနည်းနည်းတော့ရအမွေတော်ရများကိုသိနိုင်မှာမိအကြောင်းအလင်းပြီးဖွင့်ပြတုံးတင်တိဆောက်မှာဖြစ်လို့ဘုံကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်။နောက်ဆက်တဲ့စာရမဏနဲ့ပတ်သက်ဆက်တဲ့လုပ်ရတဲ့အားလုံးကိုလည်းယေရှုပြည့်ရဲ့တော်နာမ၌စီတာလက်ပြေရှားဖြစ်ပါတယ်။ဘုရားသခင်ရဲ့ဘုံဘုရားသခင်ရဲ့နာမတော်ဘုရားသခင်ရဲ့အသက်တာထင်ရှားစေဖို့ပို့ဆောင်ပြီးတဲ့အသက်တာများနဲ့ပြင်ဆင်ပြီးတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာယေရှုပြည့်ရဲ့တော်နာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အံ့နံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ယေရှုနာမဘုန်းကြီးပါစေအာမင်ကျွန်တော်ဒီနေ့ညဘက်သင်တဲ့သင်ခန်းစာအနေနဲ့ဆိုတတိယမြောက်သင်ခန်းစာဖြစ်ပြီးတော့မနေ့ကနေစပြီးဒီနေ့ထိသင်တဲ့သင်ခန်းစာမှာဒါ9ခုမြောက်သင်ခန်းစာဖြစ်ပါတယ်လို့ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်သင်ခန်းစာတစ်ခုနဲ့တစ်ခုဆက်ဆက်တယ်ဆိုတော့နည်းနည်းလေးပြန်ပြီးတော့အချိန်နည်းနည်းလေးယူပြီးကျွန်တော်ဆွေးနွေးကြည့်အောင်မနေ့ကပထမဆုံးခေါင်းစဉ်ပါဆွေးနွေးခဲ့လေဘဒုရမိသားစုလေယာကောရမိသားစုယာကောရမိသားစုမှာအဖွဲ့ဝင်ဘယ်နှယောက်ရှိလဲ၄ဘယ်နှအုပ်စုကွဲနေလဲအုပ်စုဘာနဲ့ပါလဲအမေအုပ်စုနဲ့အဖေအုပ်စုအမေအုပ်စုနဲ့အဖေအုပ်စုဒါတန်းယောက်ရှိတယ်လို့သိထားတော့တန်းယောက်ရှိတယ်လို့သိထားဟုတ်ပြီဆိုတော့ကျွန်တော်မနေ့ကပြောခဲ့လေအသက်ကိုကယ်ဆယ်ရင်အသက်ဆုံးမယ်အသက်ကိုအဆုံးခံရင်အသက်ကိုဘာဖြစ်မလဲကယ်ဆယ်ခံရမယ်ပထမအသက်ကဘာအသက်လဲစိတ်ပိုင်းဆိုင်ရာအသက်တာဒုတိယအသက်ကဝิญဉ်ပိုင်းဆိုင်ရာအသက်တာစိတ်ပိုင်းဆိုင်ရာအသက်တာကိုကယ်ဆယ်ဖို့ကြိုးစားတဲ့လူဟာဝิญဉ်ပိုင်းဆိုင်ရာအသက်တာဆုံးရှုံးတယ်စိတ်ပိုင်းဆိုင်ရာအသက်တာကိုအဆုံးရှုံးခံတဲ့လူကဝิญဉ်ပိုင်းဆိုင်ရာမှာကယ်ဆယ်ခြင်းခံဟုတ်ပြီနော်မနေ့ကဆွေးနွေးခဲ့တယ်ချုပ်မိသားစု၄ယောက်လုံးကစိတ်ပိုင်းဆိုင်ရာအသက်တာကိုကယ်ဆယ်တဲ့လူတွေဖြစ်တယ်အဖေကဘယ်လိုလုပ်လဲယာကုပ် sorry ဣဇက်ဦးစားပေးမှုမှာရွေးနေကောင်းကြီးပေးရမယ်ကောင်းကြီးအရင်ပေးရမယ်အစားအမဲသားနှင်းညာကိုအရင်စားဖို့စိတ်အားထက်တာအဲကြောင့်ဇနီးတဲ့နဲ့သားငယ်ရဲ့အခွင့်အရေးယူမှုကိုခံစားလိုက်ရအမေဘယ်လိုမေးလဲကိုညာကိုမေးဟုတ်တယ်ဘုရားစကားကအကြီးဒီအငယ်၌ကြုံခံရမယ်လို့ပြောတဲ့အတွက်ကြောင့်အဖေအကူအကြီးကိုကောင်းကြီးပေးနှုတ်ကပတ်တော်အရဆိုရင်ညီငယ်ရဲ့အခွင့်အာဏာအောက်မှာတရက်ကျရင်အကူဘာဖြစ်လာမလဲရောက်လာမှာဖြစ်တယ်ဒါဘုရားစကားကိုစိတ်မချဘဲနဲ့ကိုညံကိုအမိပြုလိုက်တဲ့အခါမှာသားငယ်ရာပုတ်နဲ့ပြောလို့ဆိုရင်ရှင်ခွဲကိုတိခွဲတော့ဘာဖြစ်လဲပဲခဲ့ရကဲအေးတော့ဘုရားတရားကိုမယုံမသိပဲဟင်းတစ်ခွက်နဲ့သားဥရပါလို့လေးစားတယ်ဒီခေတ်မှာလည်းပဲဟင်းနဲ့သားဥရကိုလဲစားလို့ရှိလားမရှိဘူးလားရှိပါတယ်ဒါလေးကတော့ဘာမှမဖြစ်ပါဘူးဒါလေးကတော့ဘာမှမဖြစ်တော့ပါဘူးတေးလေးပါအဲ့တေးလေးပါဘာဖြစ်သွားလဲဘုရားပေးခြင်းနဲ့ကြီးမားတဲ့ကောင်းကြီးတွေဘာဖြစ်လဲဆုံးရှုံးသွားတယ်အကုန်ဘယ်လိုလုပ်လဲလွဲမဆောင်ဘူးအခွင့်အာဏာကိုလွဲမားစွာဘူးကျွန်တော်ပြောခဲ့တယ်လေမိဘစကားနားထောင်ရမယ်ဒါပေမဲ့မိဘရဲ့ကိုယ့်ကိုသွန်သင်ဆုံးမတာကဖခင်ရဲ့နှုတ်ကပတ်တော်နဲ့ညီညွတ်ဖို့တော့လိုပါတယ်ဖခင်နှုတ်ကပတ်တော်မှာပါတယ်မိဘရဲ့သွန်သင်ဆုံးမမှုပါသားသမီးအတွက်ကောင်းချီးမင်္ဂလာမဖြစ်စေကျွန်တော်မနေ့ကပြောခဲ့တယ်ရှောလမုန်ဖခင်စကားကိုနားထောင်တဲ့အခါမှာတိုင်းပြည်တစ်ပြည်လုံးပါဖြစ်တယ်အေးချမ်းတယ်ကျွန်တော်သမီးအောင်မှာထိုင်ပြီးအသေးလားလူတွေကကောင်းဒီခေတ်နဲ့ပြောတော့ဝါတီဆွဲရတယ်ဗျာဒါပေမဲ့ရှောလမုန်လည်းမိမတစ်ထောင်ယူပြီး90ကနာမည်ပေါက်900ကနာမည်ပေါက်300ကဝတ်ပေါက်ရှောလမုန်ကနိုင်ငံခြားဖြစ်ဖျားတွေကိုတင်သွင်းတယ်နိုင်ငံခြားဖြစ်မိမတွေကိုတင်သွင်းတယ်သူ့မိမတွေကနိုင်ငံခြားဖြစ်ဖျားတွေကိုတင်သွင်းတဲ့အခါမှာဘာဖြစ်ကုန်လဲပြီးတော့ပြလိုက်ပုံကလာတပည့်တော်သင်ခန်းစာမှာပြောခဲ့တယ် so dear and so near is so fear နီးဆုံးနဲ့အချစ်ဆုံးလူကကြောက်စရာကဲပြောင်းပြောင်းပြောချင်အချစ်ဆုံးလူကကြောက်စရာဟယ်လိုအနီးဆုံးနဲ့အကြောက်ဆုံးကအနီးဆုံးနဲ့အချစ်ဆုံးလူကကြောက်စရာကောင်းတယ်ဘယ်လိုဟုတ်လားပြောစရာမရှိဘူးဟုတ်ပြီဘာပြောလဲသူလည်းဘုရားကိုပုံကံနဲ့ပုံကံရောသူ့နိုင်ငံထဲမှာပုံကံမှု
ကိုသားသမီးကပုံကန်လာပြီကိုအသင်းသူအသင်းသားကိုပုံကန်လာပြီဆိုရင်ကိုရောဖခင်ကိုပုံကန်ထားတာဘာများရှိလဲဆိုတာကိုပြန်လည်ဆက်စစ်ဖို့အကောင်းဖြစ်တယ်ကဲအဲ့ဒါကိုကျွန်တော်ထားခဲ့ရအောင်နောက်သင်ခန်းစာတစ်ခုကျွန်တော်ဆွေးနွေးခဲ့အစပြောက်သူနဲ့အစပြောက်သူနဲ့အစပြောက်သူကယာကုပ်အစပြုသူဖခင်ကယာကုပ်ရဲ့ဗာနဲ့အစပြုတယ်လိုအပ်ချက်ယာကုပ်လိုနေတာဗာလဲဖခင်တခြားလူလားလိုယာကုပ်လိုနေတာဖခင်ယာကုပ်ဒီတဲခံတိုင်းရတဲ့မှာအတိကျနေတဲ့အခါမှာဖခင်သခင်နဲ့ဓာတ်ရိုက်ဆက်သွယ်ဖို့ဘာဖြစ်သွားလဲအခုလေးဖြစ်သွားတယ်ဟုတ်နော်အဲ့ချိန်မှာသူအသက်ဘယ်လောက်ကျွန်တော်ပြောခဲ့လဲ90ခွန်ဒါပေမဲ့89နှစ်အရွယ်လူကမိမိသားဖြစ်နေတယ်နော်နှွေနေတော့ပဲဗျာအမိနာမှာနှွေလို့ကောင်းလို့ဆိုတော့အဲ့မိမိသားကိုဘုရားသခင်ကသူ့ရဲ့လိုအပ်ချက်အတိုင်းဆက်သွယ်တယ်ပြီးတော့ဗာလဲဘုရားသခင်ကသူ့ကိုအစပြုတယ်ယေရှုတော်နဲ့စာပြုတယ်ကျွန်တော်ကျမ်းစာမှာကြည့်ပါဘုရားကပဲကျွန်တော်တို့ကိုစချစ်တယ်ဘုရားကပဲကျွန်တော်တို့ကိုစရွေးကောက်တယ်ဘုရားကပဲကျွန်တော်ဆက်ကတ်တယ်ကျွန်တော်ယုံကြည်သူကဘာလို့ရလဲယေရှုတော်နဲ့အခြားအသက်ရှင်ခြင်းအဖြစ်ဘုရားကိုတုံ့ပြန်တာဖြစ်တယ်ဘုရားကျွန်တော်တို့ကိုအရင်ချစ်လို့ကျွန်တော်ပြန်ချစ်တာဖြစ်တယ်ဘုရားခင်ကျွန်တော်တို့ကိုဆက်ကတ်လို့ကျွန်တော်တို့ကပြန်ပြီးမလုပ်တာလေဆက်ကတ်တာဖြစ်တယ်ဟုတ်နော်ကဲနောက်ပြောခဲ့တယ်ယာကုပ်ရဲ့တုတ်ပြန်မှုဘယ်လိုတုတ်ပြန်လဲအေးဘုရားဘာပြောလဲမင်းသွားလေရာရာမှာငါဆောင်မမယ်ယာကုပ်ကဘာပြောလဲကျွန်တော်သွားတဲ့နေရာမှာကိုရောဟာကျွန်တော်ဝိစားတွေပေးအစားတောက်တွေကျွေးပြီးဆောင်မခင်ဘာပြောလဲဟိုကဘာလို့ဘာပြောတာလဲစောင့်မမယ်လို့ပါပြီးသားသူကဘာပြန်ပြောလဲစောင့်မမယ်ဆိုရင်ငါကြည့်တော့ဆိုတော့အစပြောက်တဲ့ယာကုပ်ကိုဘုရားခင်ကအစပြုပေးတယ်ကဲဒီနေ့မလာတဲ့လူတွေရှိတော့သင်ခန်းစာနည်းနည်းထပ်ဆွေးနွေးရအောင်ကျွန်တော်ကပောက်ချခန်းကြီး29ကနေ30အတွင်းမှာကျွန်တော်ဗာဆွေးနွေးခဲ့လို့ဆိုရင်ယာကုပ်နဲ့ကြီးထွားရင့်ကျက်ခြင်းဆိုင်ရာသင်တန်းကြောင်းကျောင်းအုပ်ကဘယ်လိုလဲအလုံးလာဘန်အမဆရာမတွေအနေနဲ့ဆိုလာဘန်ရဲ့မိသားစုသူ့ရဲ့သားတွေယာကုပ်ရဲ့ရောက်တဲ့သမီးတွေပါတယ်သင်ကြားတဲ့ဘာသာရပ်က၄ခုရှိတယ်နံပါတ်1ဘုရားသခင်အရာခတ်သိမ်းကိုထိချုပ်တယ်ဘာလို့လဲယာကုပ်ပါဒနာပြည်ကိုရောက်သွားတဲ့အခါမှာရောက်တဲ့နေရာကရေတွင်းနာရောက်တဲ့အချိန်ကတိုးတွေကိုရေတိုက်မဲ့အချိန်ရေရင်းကိုရောက်လာတဲ့သူကသူ့ဇနီးတဲ့ဖြစ်လာမယ်ရာခေလာအားလုံးကိုထိချုပ်ထားတယ်ကဲရူတာနဲ့နော်မီယေရုရှလင်မြို့ဗက်လင်မြို့ပြန်တဲ့အခါမှာရောက်တဲ့အချိန်ကစပါးရစ်တဲ့ကာလစပါးကြံကောက်တဲ့လေဘက်ကလေဘက်စပါးကြံကောက်ဖို့ရောက်လာတဲ့အခါမှာကျန်းစာဘာလို့လဲထိုအခါရူတာလည်းလေကွက်ထဲရောက်လာတယ်ဘောစာလည်းရောက်လာတယ်အအောင်ဆက်ကောက်တယ်နော်ဒါကြောင့်ဖယားသခင်မှာ accident ဆိုတာမရှိဖယားသခင်မှာမတော်တဆဆိုတာမရှိဖယားသခင်မှာ incident ဖယားသခင်မှာစီစဉ်ထားတဲ့အဖြစ်အပျက်တွေပဲဘာလို့လဲရှိတယ်ရခိုင်ရခိုင်ကိုထိချုပ်တယ်ဒုတိယဘာသာရပ်ကျွန်တော်မှာဆွေးနွေးခဲ့တယ်ချစ်ချင်းမေတ္တာဖြင့်စေတတ်တယ်ယာကုပ်ဒီရာခေလာကိုချစ်တော်ကြောင့်9နှစ်ကိုနေတော့9နှစ်ကိုနေတော့ကျွန်တော်ပြောခဲ့တယ်မေတ္တာနဲ့စေခံမှာဝိညာဉ်စုကျေးဇူးတွေကိုမေတ္တာနဲ့စေခံဖို့တစ်ကောစနစ်မှာဝိညာဉ်စုကျေးဇူးတစ်ကော14မှာဝိညာဉ်စုကျေးဇူးစနစ်နဲ့14ကြားမှာရှိတဲ့73မှာချစ်ချင်းမေတ္တာရှင်ဘောလူကဘာ message ကိုပေးချင်တာလဲဝိညာဉ်စုကျေးဇူးမှန်သမျှကိုချစ်ချင်းမေတ္တာနဲ့ရှင်တွဲနေတော့နောက်ယောဟန်17မှာကျွန်တော်ဆွေးနွေးခဲ့တယ်မေတ္တာသည်လက်ခံခြင်းကိုကျေးဇူးကိုလည်းပြုလို့အနံ့ခြင်းကျေးဇူးကိုလည်းပြုတယ်ယေရှုခရစ်တော်ရှင်မြန်ထမြောက်ပြီးနောက်ပိုင်းမှာတပည့်တော်တို့သွားခိုင်းတာဂါလိလဲတောင်ပေါ်တပည့်တော်တွေကဘလောက်နာခံလဲဆိုတော့ဂါလိလဲအိုင်တယ်ဆိုပြီးငါဖိုင်တမန်တော်12ပါးမှာယူဒရှ်ကလွေးရင်ဂါလိလဲပြည်နယ်က17ယောက်အဲ့ကျမှတန်ခါတဲ့ background ကတပည့်တော်ဖြစ်လာတာ9ယောက်လုံးငါဘာလုပ်လဲနာခံခြင်းမရှိတဲ့လူတွေကိုမနဲ့စောစောမှာအရှင်ရှိကဘယ်လိုခေါ်လဲချစ်သားတော်ဟာလေလုယာချစ်စရာမကောင်းတဲ့လူတွေကိုဘာလို့ခေါ်လဲချစ်သားတော်ယေရှုရဲ့ချစ်ချင်းမေတ္တာဟာချစ်စရာမကောင်းတဲ့တပည့်တော်တွေလက်ခံတာမလက်ခံဘူးလက်ခံတယ်ပေတရုကိုသုံးခါပေးတယ်မင်းငါ့ကိုချစ်လားအဲ့မှာကျွန်တော် Greek ဘာသာစကားနဲ့ဆိုရင်မင်းငါ့ကို do you agape me agape မေတ္တာနဲ့ချစ်လားလို့ပြောတဲ့အခါမှာဘာပြောလဲကိုရောကိုကျွန်တော်ဖီလီယိုတငယ်ချင်းမေတ္တာနဲ့ပဲချစ်တယ်ပေတရုမင်းငါ့ကိုဖယားမေတ္တာနဲ့ချစ်လားကိုရောကိုကျွန်တော်တငယ်ချင်းမေတ္တာနဲ့ချစ်တယ်ပေတရုမင်းငါ့ကိုတငယ်ချင်းမေတ္တာနဲ့ချစ်လားအဲ့ချိန်မှာကိုရောကိုကျွန်တော်ဖယားမေတ္တာနဲ့ချစ်တယ်အဲ့ချိန်မှာဟုတ်လားဒါဆိုငါတူတွေကိုကျွေးပါပြောတာချစ်ချင်းမေတ္တာကြောင့်လက်ခံတယ်လို့ချစ်ချင်းမေတ္တာကြောင့်အလမအနန္တဘုရားကသူ့မေတ္တာနဲ့ကျွန်တော်တို့လက်ခံတယ်သူ့ပေါ်မှာကျွန်တော်တို့မေတ္တာနဲ့ပြန်ချစ်မယ်ဆိုရင်တော့
မားတဲ့လက်ထက်မှာမလုပ်နိုင်ဘူးအာမင်ဒါကြောင့်မေတ္တာနဲ့အစေခံမှာမေတ္တာနဲ့စုကျေးဇူးလို့မှာမေတ္တာနဲ့လက်ခံခြင်းနဲ့အနံ့ခြင်းဘာလို့လဲချစ်ချင်းမေတ္တာနဲ့တရားနဲ့တရားအပြန်အလှန်လက်ခံမှုလို့ချစ်ချင်းမေတ္တာနဲ့ကျွန်တော်အမှုတော်ထဲမှာဘာလို့လဲကိုအနံ့မှုလို့ဟုတ်ပြီဒုတိယဇောက်ချသင်္ကန်းစာကျွန်တော်ပါဆွေးနွေးခဲ့တယ်ပါဝင်ပတ်သက်တော့ဘုရားသခင်ဒီနေ့ဆွေးနွေးခဲ့တယ်ဘုရားသခင်ဘယ်လိုဘုရားလဲ transcendent God transcendent ဆိုတာသူဖန်ဆင်းသားသမျှတဘာဝတရားကြီးချက်ရှိမှပြီးကြော်လွန်ပြီးရှိနေတဲ့ဘုရားဖြစ်တယ်ထိုဘုရားကဖန်ဆင်းသမျှအရာတွေကိုစိတ်ဝင်စားပြီးဝင်ရောက်ပတ်သက်ဆွတ်ဖက်တဲ့ဘုရားဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်မြန်မာလိုအနိစ္စဆုံးဘယ်လိုပြောလဲဆိုရင်ဘုရားသခင်ဒီကြော်လွန်သောဘုရားဖြစ်တယ်လို့ဘုရားသခင်ဒီကျင့်ဝတ်တော်ဘုရားဖြစ်တယ်ဟာလေလုယာအာမင်ကြော်လွန်လို့ဆိုဘာလို့လဲသူဖန်ဆင်းတဲ့တဘာဝတရားကြီးရဲ့အပေါ်မှာနောက်ွယ်မှာရှိနေတယ်ပြောချင်တာဘုရားသခင်ကသူဖန်ဆင်းထားတဲ့တဘာဝတရားရဲ့ထိချုံအောက်မှာအသက်မရှိဘူးဗျသူဖန်ဆင်းထားသမျှအရာရဲ့အထက်နောက်ွယ်မှာရှိသူ့တရားတဘာဝတရားထိချုံလို့ဟိုရာတွေနာရာတွေသိတာဘုရားရှင်ဘာကမှကင်တွယ်လို့မရဘူးအဲ့ဘုရားကကျွန်တော်တယောက်ချင်းစီပေါ်ဖြစ်တယ်ကင်တွယ်တယ်စိတ်ဝင်စားအဲ့ဒါဘာလို့လဲအသက်တာထဲမှာဝင်ရောက်ပတ်သက်တယ်ဝင်ရောက်ဆုပ်တယ်ယာကုပ်ကျွန်တော်ဆွေးနွေးခဲ့တယ်မိမ2ယောက်ရဖို့ပဲနည်းနည်းကြာ14နှစ်ဘယ်နှစ်ကြာလဲ14နှစ်ကျွန်တော်တရားဟောဆရာတယောက်အနေနဲ့ကျွန်တော်ကိုယ်ပိုင်ဓာတနာကိုယ်ပိုင်ခံစားချက်နဲ့ကျွန်တော်ပြောမယ်ဆိုယာကုပ်ဒီမိမ2ယောက်ရဖို့14နှစ်လို့ကျမ်းစာကမှတ်တမ်းတင်ပြီးပဲကျွန်တော်မြင်တာတော့ရာခေလ1ယောက်ထဲကိုရဖို့ပဲ14နှစ်ဘာလို့ရလဲတောင်ယောက်ျားဆိုမိမပဲဟောရတယောက်ရရင်တော်ပြီပေါ့နောက်9နှစ်ကြီးတော့ငါဘာမလုပ်နိုင်တော့ဘူးလေဒါပေမဲ့သူဘာလုပ်လဲပထမ9နှစ်ကျန်ရာခေလကိုရဖို့ကငစားချတော့ရာခေလနဲ့ဒါပေမဲ့မင်္ဂလာဆောင်တဲ့ခါမှာလူသားချောတဲ့မိန်းကလေးကိုမပေးစားမင်းနဲ့ရောင်းမထွက်တဲ့ဘယ်ယောက်ျားမှမကြိုက်တဲ့သမီးကိုဘာလုပ်လဲပေးစားတယ်ရိုးရရဆိုလည်းကုန်းစွတ်တာဟုတ်ကျွန်တော်ရာခေလာကဘလို့လီလန်တင်ဘာဖြစ်လဲလီလန်တင်လို့ငါသမီးကိုယူရင်ဘလောက်ပေးမယ်ဆိုတော့ကျွန်တော်ဆိုယူမယောက်ျားမရှိဘူးနဲ့အဲ့ဒါဘာလို့လဲဘာလို့လဲညီမ2ယောက်ဆိုတော့ကျွန်တော်ရှင်အရာမောင်းလဲတူနိုင်တယ်အတန်လေးလဲတူနိုင်တယ်ယာကုပ်ကဘာမှမသိဘူးဗျမနေ့အဲ့ရထားမှာဘေးနားမှာအိတ်နေတာကသူမကြိုက်တဲ့မိန်းမကြီးဖြစ်နေတာဟာကွာဘေဘီဆရာပေါ့ဗျာဘာမှပြန်လို့လဲပေါင်းပြီးသွားပြီလေဦးလေးတို့ဒေါသထုတ်ပြီးစကားပြောတယ်ဘလို့ဖြစ်တာလဲကျွန်တော်လို့ချင်တာအငယ်မဘာလို့အကြီးပေးစားလဲငါတို့လူမျိုးမှာအကြီးအိမ်တော်မပြည့်အငယ်ပြုလို့ဒီစားမရှိမိခொနရဲ့စားပြီးစားဒါပေမဲ့မင်းကျွန်းခொနနဲ့ခံထားတဲ့ကျွန်ခံထားတဲ့အရာလောက်အားခါတဲ့အားလုံးကမင်းငါသမီးအကြီးမအပေါင်းတဲ့ဘက်ကအကုန်ပြုတ်သွားပြီအငယ်မကိုလူချင်တော့ဗဒိတ်နဲ့ခဏနဲ့လေခဏနဲ့ဟာနားဘတော့ကောင်းတယ်တော့အားကြောင့်တကယ်တော့ရာခေလာကိုရဖို့ကြီးပဲဆက်ပြီးနေကြကိုတယောက်ကတော့ဘာပေါ်မလဲအပိုစုအပိုစုလို့တော့ပြောလို့မရဘူးစုလို့တော့ပြောလို့မရဘူးအပိုစုပဲပြောလို့မသိတော့ဆိုတော့အဲ့ဒါနဲ့ဘာဖြစ်လဲသူ14နှစ်နောက်ဆုံးယောသတ်ကိုမွေးတယ်ယောသတ်ကိုမွေးတဲ့အချိန်မှာယာကုပ်သက်က62နှစ်ဖြစ်နေပြီအိမ်ကထွက်ပြေးလာတော့80ကျွန်းခန္ဓာ9နှစ်84မှာမိမရတယ်အဲ့ဒီကလေး12ယောက်မွေးပြီးတဲ့အခါမှာသူ့သက်ကနောက်ဆုံးယောသတ်ကအငယ်ဆုံးကိုဗင်ဂျမင်အဲ့တော့မမွေးသေးဘူးယောသတ်ကိုမွေးတဲ့အခါသူ့သက်92နှစ်အဲ့ချိန်မှာသူအိမ်တောင်းပြန်တယ်ဗျဦးလေးကျွန်တော်အိမ်ပြန်မယ်ပြန်ခိုင်းတာဟာသူကမင်းမပြန်မနဲ့ကွာမင်းနေတာငါတို့ကောက်ပြန်ကောင်းကြည့်ပါလို့လေအဲ့ဆိုဦးလေးဒီလိုလုပ်အောင်အဆက်အပြောက်ပါတဲ့တိုးနွားတရိစ္ဆာန်နဲ့တိုးတွေရှိသွားဘာအဆက်ပြောက်မှမပါတဲ့ကြောင်းအကောင်ကြီးကျွန်တော်စီမှာထားခဲ့ဦးလေးနဲ့တော့ဂျားမှာ3ရက်ခရီးမနေ့ကကျွန်တော်တွေ့ခဲ့တယ်ဆရာမလူအောင်ရဲ့အဆုတင်သွင်းမလဲရဆိုကျွန်တော်ဘယ်လောက်ခံမှန်းလဲ15မိုင်လို့ကျွန်တော်ပြောတယ်တကယ်တော့ကျွန်တော်တို့ကမ္ဘာမှတ်တမ်းအရဆိုရင်တယောက်ချင်းခရီးသွားရင်မိုင်20အနည်းဆုံးမိုင်30အများဆုံးသွားနိုင်တယ်အုပ်စုနဲ့သွားရင်110မိုင်မခရီးပေါ့ဘာလို့လဲတော်ကီတွေသွားနေစံပီးရဲ့စင်ပီးရဲ့ကျွန်တော်တယောက်ကလာပြီးတယ်ကျွန်တော် assistant pastor ပြင်ဆရာပဲဆရာမိမလည်းမပြီးဟိုကလည်းစံပီးနဲ့မပြီးမောင်နှမလားစံပီးနဲ့မောင်နှမလားဆိုတော့ကင်းတယ်နဲ့ကျုံးတယ်လည်းမောင်နှမလားလို့မရဘူးဆိုတော့အခုဘာဖြစ်သွားပြီလဲတော့သင်္ကန်းစာပြန်ကောက်မှဆိုရင်သူဘာဖြစ်နေပြီလဲအိမ်ပြန်ဖို့တောင်းတယ်သူ့ဦးလေးကပြောတဲ့အခါမှာတော့ဆုံးဘာဖြစ်သွားလဲဘုရားသခင်ကလည်းအိမ်မက်မှာထင်ရှားရတာဖြစ်တယ်မင်းဦးလေးမျိုးမတရားလို့ကအရန်များပြီဒါကြောင့်မင်းပတ်မှာငါပါမယ်ဒါကြောင့်ဘာလို့အိမ်မက်ထဲမှာသူဘာမြင်လဲအပြောက်အကြားကောင်းနေတယ်ဗျအဲ့နဲ့သူဘာလုပ်လဲဒီပနာပင်တို့ဒီအပင်တွေကိုအခွန်ခွာပြီးတော့မှဗျောင်းတဘာဝရှိတဲ့တရိစ္ဆာန်တွေ
ဟာလားမိတ်လိုက်တဲ့အချိန်မှာသူအဲ့ဒါကိုရေစိတ်နာမှာထောင်ထားတယ်အားကြီးတဲ့အကောင်ကြီးရေတောက်တဲ့အချိန်မှာထောင်ထားတယ်အားနည်းတဲ့အကောင်တွေရေတောက်တဲ့အချိန်မှာမထောင်ထားဘူးဒါကြောင့်အားကြီးသောအကောင်တွေကမွေးလာတဲ့ကလေးတို့သည်ယာကုပ်၏အကောင်တွေဖြစ်ပြီးအားနည်းတဲ့အကောင်တွေကသူ့ဦးလေးလာပြန်ရအားနဲ့ဘာဖြစ်သွားလဲတဖြည်းဖြည်းနဲ့ယာကုပ်ကိုဦးလေးကပေးထားတာကြောင်နေပေမဲ့သူကပြောထားပြီးသားလေဦးလေးကောင်တော့ကျွန်တော်ရည်ထားမယ်အကောင်80ဆိုပါစို့နောက်ပိုင်းအပြောက်ကြားနဲ့ပေါက်လာတဲ့အကောင်မှတမဘယ်လိုကောက်လဲ ယာကုပ်ကောင် ပေါက်လာတာအပြောက်ကြားနေပဲဒါပေမဲ့မတန်မဆွမ်းကောင်တွေကတော့ပြောင်ပြီးပေါက်လာတယ်ဗျနောက်ဆုံးဦးလေးကမျက်နှာမကောင်းတော့ရောက်ဖတယ်လည်းပြောကုန်ပြီငါတို့ရောက်ဖယာကုပ်ကငါတို့အိမ်မှာလာနေပြီငါတို့စီးတဲ့ဥစ္စာမလုပ်နေဘူးဒီပိုက်အားနဲ့ကျွန်တော်ပြောခဲ့တယ်သူ့အတိုက်ကိုဖြတ်ဘုရားဖြတ်တာဘုရားကတကယ်တော့ယာကုပ်ကပေါင်း28ကတည်းကပြောထားတယ်ဤပြည်တို့ငါတခါပြန်လဲပို့ဆောင်ယာကုပ်ကမေ့သွားတယ်ဘာလို့မေ့သွားလဲသူ့ဦးလေးအိမ်မှာအဲ့တော့အစင်မပြေချင်းအဖြစ်အိမ်ပြန်ဖို့ပါဖြစ်လာတယ်လမ်းကြောင်းပွင့်လာအားနဲ့အတူချုပ်ပြောလို့ဆိုသူပါတယ်ဒါကြောင့်ဘုရားခင်ကဘယ်လိုပါဝင်ပတ်သက်လဲလမ်းညွှန်မှုပေးခြင်းအဖြစ်မင်းအိမ်ပြန်တော့လို့ပြောတာပြီးတော့ဘုရားခင်ကဘယ်လိုပါဝင်ပတ်သက်လဲအကာအကွယ်ပေးခြင်းအဖြစ်သူ့မိမထွက်ပြေးခံဒီမှာရုပ်ထုခိုးတယ်တရားရုပ်ထုတရားရုပ်ထုကခရီးသွားတဲ့အခါမှာလမ်းခရီးကိုကာကွယ်တယ်ဆိုရင်ဒီချက်တကယ်တရားရုပ်ထုကိုခိုးသွားပြီမဲ့တရားရုပ်ထုကယာကုပ်တို့မိသားစုကာကွယ်တာမဟုတ်ပဲဘယ်သူကကာကွယ်တာလဲဘုရားအိမ်မက်ထဲမှာဘုရားခင်ကဘာပြောလဲဒါပန်ကိုမနှက်ပြန်မင်းတူနဲ့တွေ့တဲ့အခါမှာကောင်းတာဆိုတာတခုမှမပြောနဲ့ယာကုပ်ကိုသူ့ကလေးကလိုက်ပြီးဖမ်းမိပြီပဲယာကုပ်ကဘာလို့လို့ဘာသူစကားကြောက်လဲနောက်ဆုံးဘုရားခင်ယာကုပ်တက်တယ်မှာအဆုံးဖြတ်ပေးခြင်းအဖြစ်ဘာလို့လဲပါဝင်ယာကုပ်ကပြောလဲဦးလေးကကျွန်တော်ကိုလက်ချီးပလာနဲ့အိမ်ပြန်ခိုင်းလို့ဘုရားကဦးလေးကိုအိမ်မက်မှာပြောတဲ့အခါဦးလေးကကျွန်တော်ပစ္စည်းတွေဘာလို့ရလဲအားကြောင့်ယာကုပ်ကပောင်း30နှစ်မှာဆူတောင်းတဲ့ခါမှာပါတော့လေကျွန်တော်ယော်ဒန်မြစ်ကိုပထမတစ်ချိန်ဖြတ်တော့မှတောင်ဝေးတစ်ချောင်းင်းနေပါအခုဒုတိယတစ်ချိန်ယော်ဒန်မြစ်ကိုပြန်ဖြတ်တဲ့ခါမှာကျွန်တော်မှာအပေါင်းအသင်းနှစ်စုပါအဲ့အပေါင်းအသင်းနှစ်စုကဘာလို့ပေးတာလဲဘုရားခင်ဒီထူးထူးပြပြကြံစီတယ်ယာကုပ်လည်းထွက်ပြေးဖို့ကြံစီတယ်လာဘာနဲ့လိုက်လို့ကြံစီတယ်ထွက်ပြေးတာတော်လို့လည်းဥစ္စာရတာမဟုတ်ဘူးလိုက်ခန်းနာမိလို့လည်းဥစ္စာဆုံးရှုံးတာဟုတ်ပဲနဲ့ဘုရားကျေးဇူးတော်6ပါဖြစ်လဲကဲဒီနေ့ကျွန်တော်ခေါင်းစဉ်ကပြေးချင်တာရင်ဆိုင်ရပြီရှိပြီကျွန်တော်ပါပြီးတော့ပါလားဟုတ်ပြီပါဟုတ် sorry ဘယ်ကာယမှာတော့တော့ထွက်ရတယ်ဟမ်ဘလို့စလမ်းပါရင်ဆိုင်ရမယ့်ရှိခီးဆိုတော့သူပေးရကပောင်း30နှစ်တိကနေ30နှစ်မတရားနဲ့ရင်ဆိုင်ရပြီရှိခီး30နှစ်တိကနေယာကုပ်ဒီဦးလေးလာဗန်ရဲ့လက်ကတော့လွတ်သွားပြီဒါပေမဲ့ယာကုပ်လာတဲ့လမ်းအရှိမှာအကျူရှိနေသေးတယ်အကိုအေးတော့ဟုတ်နော်အဲ့ဒီအနေထားလေးအဲ့မှာကျွန်တော်တို့မကွာခင်မှာနည်းနည်းလေးကြည့်ရအောင်ကပောင်း30နှစ်အပိုင်ငယ်တစ်ကြည့်ရအောင်ကပောင်း30နှစ်အပိုင်ငယ်တစ်အားရမလားโอเคညာကုန်းသည်ခရီးသွားပြန်၍သာတကေကောင်းကင်တမန်တို့သည်ကျူးဆိုခြင်းကြီးမာလာကြသည်ကိုကောင်းကင်တမန်တို့သည်နှစ်ပါဖတ်လိုက်ပါယာကုပ်မြင်သည်ဘုရားသခင်၏တန်တော်ဖြစ်သည်ဟုဆို၍ထိုရက်ကိုအကိုsorry ဦးလေးလာဗန်လက်ကလွတ်ပြီးအကိုအေးတော့နဲ့မရင်ဆိုင်ခင်မှာကျွန်တော်ချစ်တဲ့ခါနန်ပီနဲ့နီးလာလေးလေးယာကုပ်နှလုံးသားကတည်ငြိမ်မှုမရှိဘူးဘု து ကြောင့်နေလေအကူရတော့20လောက်ပွဲနေတဲ့အကူနဲ့ဘာဖြစ်တော့မလဲရင်ဆိုင်တော့ဒါဖြင့်သူ့ကိုစိတ်ဓာတ်ကိုလည်းသူသိပါလိမ့်မယ်သူကအကြံကြံသူကတော့ခန်းနုနုဖြစ်နိုင်တယ်အဲကြောင့်အကိုသူဘာဖြစ်နေပြီလဲကြောက်နေတယ်မြန်မာစကားပုံမှာရှိတယ်ပြုသူအသေးအမားကျွလွန်တဲ့သူကမေ့တယ်လို့ဖြစ်ပေမဲ့အမားကျွလွန်ခံရတဲ့သူကဖြစ်နေတတ်တယ်မှန်လားမမမေ့ဘူးလားကိုကတော့ပြောစရာရှိတာပြောပြီးမေ့နေပြီသူကတော့ပြောတယ်နေအဲ့ဒီနေ့ကဗန်ဒါဘီအောက်မှာအင်ကြီးအစိမ့်ဖွင့်ပြီးငါ့ကိုဘယ်လိုပြောတယ်ဘာလို့လဲကောင်းမမိတယ်
ကျန်းစာတာမမမိဘာဖြစ်လဲအကုန်ဘာဖြစ်လဲ မမိတယ် ဒီငါ့ကိုအဲ့ဒီတော့ကဒေါသလာထွက်တော့ကစပုံကြီးတင်တန်းတော့ကဟာလားအင်ကြီးအစိမ်းကြီးနဲ့လေဟုတ်ပြီနော်ဒါကြောင့်ဘုရားသခင်ကဘာလုပ်လဲကောင်းကင်တမန်တွေကိုပေါ်ပြတယ်အမှကျန်းစာပြီးပြန်ဖတ်ပြပါတစ်ကို ယာကုပ်သည်ခရီးသွားပြန်၍ဘုရားသခင်၏ကောင်းကင်တမန်တို့သည်ကြိုးစိုးခြင်းအားထားကြသည်ကို ညာကုန်ပြီလေ ဘုရားသခင်၏တန်ဖိုးဖြစ်သည်ဟုဆို၍ထိုရကိုမဟာနေအမည်ဖြင့်မဲ့လေ ကောင်းကင်တမန်တို့သည်အလကားလာတာကိုသူဘာလုပ်တာလဲ ကျိုးဆိုဖို့လား ကျိုးစိုးတယ်အဲ့ဒီအရက်ကိုဘယ်လိုမဲ့လဲဆိုမဟာနိုင်လို့ပဲပါမဟာနိုင်ရဲ့အဓိပ္ပာယ်ကဘဒုကံတပ်ဖွဲ့နှစ်ဖွဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်တပ်ဖွဲ့နှစ်ဖွဲ့လို့ပြောတဲ့အခါမှာတပ်ဖွဲ့တစ်ဖွဲ့ကကောင်းကင်တပ်ဖွဲ့ဘုရားသခင်လွှတ်လိုက်တဲ့ကောင်းကင်တမန်တပ်ဖွဲ့တစ်ဖွဲ့ကတော့ယာကုပ်ရဲ့မြေကြီးတပ်ဖွဲ့ပြောချင်တာပါလေမြေကြီးတပ်ဖွဲ့များကိုစောင့်ရှောက်ဖို့အတွက်လုံလောက်တဲ့ကောင်းကင်တမန်တပ်ဖွဲ့ကိုပြပါလို့ထားတယ် စေလွတ်ပေးထား ဟုတ်ပြီကောင်းကင်တမန်နဲ့ပတ်သက်တဲ့အရာတချို့ကိုကျွန်တော်ပြီးချင်တယ်ကောင်းကင်တမန်နဲ့ပတ်သက်တာဟေပြဲ14စာလံ34ခွန်ကြည့်ရအောင်ဟေပြဲ14 ကောင်းကင်တမန်များတို့ကကေတင်တော်မူခြင်းယေရှုကိုလက်တန်တော်သူတို့ကိုပြုစုစေခြင်းကစေလွတ်တော်မူသောအစေခန္ဓာဝိညာဉ်ဖြစ်ကြသည် ကောင်းကင်တမန်ဆိုတာဘာလဲ အစေခန္ဓာဝိညာဉ် မယုံကြည်သူတွေလောကသားတွေပြောသလိုကိုစောင့်တတ်လို့ကျွန်တော်သိတယ်မဖြစ်ချင်ကောင်းကင်တမန်ဆိုတာဘောင်ကဲဖြစ်တဲ့ကယ်တင်ခြင်းစုကျေးဇူးကိုလက်ခံရရှိထားတဲ့ယုံကြည်သူညီကိုမောင်နှမတွေကိုကာကွယ်စောင့်ရှောက်လေ့ရှိတဲ့ကာကွယ်စောင့်ရှောက်ဖို့ရန်ဘုရားသခင်ခွဲခန့်မှတ်သားထားတယ်ဗါလေးလေအစေခံ နာဝိညာဉ် ဟုတ်နော်ဟုတ်ပြီကောင်းကင်တမန်လေးကအစေခံနံဝိညာဉ်ဓမ္မဟောင်းကျမ်းမှာကြည့်အောင်စာလံ34 ထာဝရဘုရားကိုကြောက်ရွံ့သောသူတို့ပတ်လည်၌ကောင်းကင်တမန်တို့သည်တတ်ချ၍ကေလွတ် ကောင်းကင်တမန်တွေကတက်ချပြီးပါလို့လေ ကေလွတ်တယ် အခုလေဒီမှာတက်ချအောင်ချောက်လား တတ်ချတယ် ဘာအတွက်လဲအကိုအေးတော်ရဲ့လက်ကနေယာကုပ်တို့ကိုဘာလို့ဖို့လဲ ကေတင်ဖို့ ကျွန်တော်တို့သာဆိုကောင်းကင်တမန်တက်ဖွဲ့လိုက်ကြီးတန်ရင်လိုက်ကြီးမြင်ပြီးပြီဆိုဘာဖြစ်သွားပြီလဲ ဟဲ့ ကျွန်တော်ရှင်းတယ်လန့်နာလည်းဖြစ်မယ်တစ်ဖက်ကနေကြည့်မယ်ဘာဖြစ်သွားပြီလဲစိတ်ချပြီလေစိတ်ချသွားပြီနောက်ကြည့်ရအောင်400 419 ထိုညတွင်ထာဝရဘုရား၏ကောင်းကင်တမန်သည်ထွက်၍အာရှုရိတပ်တွင်လူ385,000တို့ကိုဒဏ်ခတ်သည် ကောင်းကင်တမန်တစ်ပါးကဘလောက်ကိုသတ်ပစ်လိုက်လဲ လူ385,000 385,000 ဘုရားသခင်ကယေရုရှလင်မြို့ကိုလာဝိုင်းထားတဲ့ရှင်ဘုရားယေရုရှလင်မြို့ကိုလာဝိုင်းထားတဲ့အာရှုရိစစ်တပ်ကိုဆုံးမလိုက်တဲ့အခါမှာအာရှုရိစစ်တပ်ထဲမှာရှိတဲ့အာရှုရိစစ်သားဘယ်လောက်တည်သွားလဲ 385,000 38000 5,000 နဲတာမဟုတ်နော်ဥစေရာထောင်တော့385,000 385,000တမနက်ခင်းမှာဘာဖြစ်လဲဘယ်သူလှုပ်လိုက်တာလဲ ကောင်းကင်တမန် ကောင်းကင်တမန်လှုပ်လိုက်တာဟုတ်ပြီအဲ့မှာအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးပေါ်ပြချင်တာရှိတယ်ခရစ်တော်ယေရှုဘုရားကိုဂေသရှမန်ဥယျာဉ်မှာလာဖမ်းတဲ့အချိန်မှာပေတရုတို့ကအဲ့မဲ့ဂျိဘရဟိရဲ့ကျွန်တွေကိုတိုက်ခိုက်ဖို့အတွက်ဓာတ်ယူလာတယ်ဓာတ်နဲ့ဆင်းယူလာတယ်အရှိပါတော့လေတန်တော့ဓာတ်ကိုကင်တော်သူပြီးဓာတ်နဲ့ပါဖြစ်တယ်အသက်ဆုံးပဲဒီကိစ္စဆိုတနတ်ကိုကင်တော်သူပြီး တမန်နဲ့ဆုံးမယ် ဓာတ်ကိုကင်တော်သူကဓာတ်နဲ့အသက်ဆုံးပဲငါအလိုရှိငါခမဲတော်ထံကကောင်းကင်တမန်12တပ်ချက်မကငါခေါ်လို့ရတယ်ပြောတာအဲ့လိုကောင်းကင်နိုင်ငံမှာကောင်းကင်တမန်12တပ်ပဲရှိတာမဟုတ်ဘူးတော့12တပ်ချက်အချို့ကချီမချင်းနဲ့ကိုယ်ကိုချင်းအစီအစဉ်လုံးကောင်းကင်တမန်နဲ့ဖိတ်ခေါ်တယ်ယေရှုဖိတ်ခေါ်ဖို့ကျွန်တော်တို့သွန်သင်ထားတာမဟုတ်ဘူးတော့ရှင်ပေါလုတို့လက်ထက်မှာဘာတွေပေါ်လာလဲကောင်းကင်တမန်ကိုးကွယ်တဲ့အားတွေခရိယန်တွေကြားထဲမှာပေါ်လာတယ်ဗျကောင်းကင်တမန်ကိုးကွယ်နေတယ်နော်ဒါတော့ကောင်းကင်တမန်ကိုကျွန်တော်ကိုးကွယ်ဖို့မဟုတ်ဘူးဗျကောင်းကင်တမန်တွေကကိုးကွယ်ခြင်းကိုခံထိုက်တဲ့ပုံကိုယ်တွေမဟုတ်ဘူး
ဓမ္မဟောင်းမှာဟာလားရှမ်းစုံမိဘတို့ဂိတောင်တို့ကောင်းကင်တမန်အရှိမပြတ်ဝေကိုးကွယ်လို့ဆိုအဲ့ကောင်းကင်တမန်ကအရှင်ရှုကိုတော်တိုင်ဖြစ်လို့အဲ့ဒါကိုဒီလိုခေါ်တော့ခရစ်တော်ဓမ္မဟောင်းကာလမှာကောင်းကင်တမန်တပါးတစ်ဖွဲ့ဘာလို့လဲလာတော့လူတွေကိုလာဇုတာတိမခံကမှာလာပြီးတော့မှထိတွေ့ဆက်ဆံတာအာဗြဟံအိမ်မှာလာတဲ့လူ၃ယောက်ထဲမှာတပါး18မှာတစ်ယောက်ကအရှင်ယေရှုယောရှုမစာခန်းကြီး9မှာဒီရုကောမျိုးကိုတိုက်မဲ့ယောရှုကိုလာတွေ့တဲ့တိုက်ရဲ့ဘိုလ်ချုပ်တိုက်ရဲ့ဘုံမူမင်းမတူလဲငါတို့ဘက်ကလားကိုဘက်ကခန္ဓာဒီဘက်ကလားလို့ပြောတဲ့ခါမှာငါကောင်းဝင်ဘိုးချီဟလာဖယားသခင်ဘက်ကလို့ပြောတာဟုတ်အဲ့ဒါကလည်းအရှင်ယေရှုနောက်အခုကဘာ30နှစ်မှာယာကုပ်နဲ့တညလုံးနဲ့ဗန်းလုံးနဲ့ကောင်းဝင်ယေရှုရှာရွက်မေရှက်ကလေးတွေကမိဘုံနဲ့ထဲတဲ့ခါမှာစတုထမြောက်ပေါ်လာတဲ့ဖယားသခင်သားဝင်နဲ့တူတဲ့လူအရှင်ယေရှုဒီတောင်အိမ်မှာလာတဲ့ဒီတောင်မိဘနှစ်ပါးကိုပြောတယ်မွေးလာတဲ့ကလေးဟာနာဇရိလူသပင်မညက်ရောက်အမေပိုက်ထဲမှာကလေးကသပင်ရိတ်ချင်းကိုမပြပြဘူးစပစ်တီနဲ့ပတ်သက်တာဘာမှမစားရဘူးအသေးကောင်မထိရဘူးရှမ်းစုံဖေရပါမေးတယ်မနောကချင်းတော့မဟုတ်ဘူးနော် no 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 ဒါမေးရလဲအောင်စရာတော့မနောဆိုတော့မနောကမမေးတယ်ကိုရောနာမည်ပြောပြပါကောင်းတဲ့တမန်တော့တယ်အံ့ဩဖွယ်ဖြစ်တယ်ငါလည်းဘာလို့ပြချင်တာဧရှာပိုး6မှာအရှင်ရှုနာမည်ကအံ့ဩဖွယ်တိုင်ပဲဖြစ်တာအာမင်ဒါကြောင့်ဘာပဲလဲမနောအိမ်မှာနောနောအိမ်မှာလာတာပါလေယေရှုဆိုတော့ဟုတ်နော်အရှင်ရှုပါလို့လေငါအလိုရှိရင်ကောင်းကင်တမန်ဘယ်လောက်လဲစနတတ်ချက်စနတတ်ဆိုတဲ့နေရာမှာအင်္ဂလိပ်မှာဆိုရင် legion ကျွန်တော်တွေ့လိုက်မယ်နော်မာကု9မှာလေကောင်နတ်ဆိုးဆွဲတဲ့သူကအရှင်ရှုကမေးတယ်လေမင်းမတူလဲလို့ပြောတဲ့ခါမှာကျွန်တော်တို့ဒီလေကောင်ဖြစ်ပါရင်အများဖြစ်ပါတယ်ပြောတယ်အဲ့လေကောင်ဆိုတာအင်္ဂလိပ်မှာ legion ဆိုတာယောမတတ်မဟာတစ်ခုကိုပြောတာ1 legion မှာစစ်သား6000ရှိတယ်အဲ့ဒါကျွန်တော်နည်းနည်းတွက်ပြပါအောက်ခရစ်တော်ကပြောတာဘယ်လောက်လဲစနတတ်ဘယ်လောက်လဲစနတတ်ချက်စနတတ်ချက်မကဆိုတာနည်းနည်း short စီးပေးလိုက်ပြီစနတတ်ပဲထားရအောင်စနတတ်တဒတ်မှာ6000ဦးဘယ်လောက်ရမလဲ9200ဦးဟုတ်လား9200ဦးကောင်းကင်တမန်တစ်ပါးက38500ကိုတတ်နိုင်တယ်ကျွန်တော်နောက်ပြီးသားပဲပြောလိုက်တော့ချစ်ကိုလေးသားယူရတော့မယ်ဒီ333ညအလိုလိုတန်13320အရှင်ရှိလက်ထက်တုန်းကလည်းကမ္ဘာလူဦးရေကအခုလက်ရှိအမေရိကန်ကမ္ဘာလူဦးရေထင်နေတယ်အမေရိကန်ကတန်300ကျော်ရှိတယ်အရှင်ရှိလက်ထက်တုန်းကကမ္ဘာလုံးမှာလူအားလုံးပေါင်းမှာတန်300ကျော်ပဲရှိတယ်80 30လောက်ကတော့အဲ့ဒီကောင်းကင်တမန်ဆက်လက်တက်လို့ချင်းချလာပြီးလူတတ်မယ်ဆိုရင်အဲ့ခေတ်ကလူဦးရေပြောတယ်အခုခေတ်လူဦးရေထဲတော့ကျော်သေးလားအခုကတန်း1000ပဲလေအဲ့ကောင်းကင်တမန်ဆက်လက်တက်အပြည့်လာမယ်ဆိုရင်ကဘာပေါ်မှာတယောက်က38500ပဲတတ်အောင်တသိန်းတန်းပေါင်း13320တော့တတ်လို့ရအခုခေတ်မှာလာတတ်မယ်ဆိုတော့မှကောင်းကင်လူတွေကအကုန်တည်သွားပြီးတော့မှလူမတတ်ဘူးတဲ့ကောင်းကင်တမန်အပိုတွေဘာလုပ်နိုင်လဲဟိုဘယ်လိုကောင်းမလဲပြေဘူးလေးချင်းကမစင်းရတဲ့ကောင်းကင်တမန်အပိုတွေကြံနိုင်တယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကအခုယာကုပ်ကိုကောင်းကင်တမန်တက်ပြတယ်ဆိုတော့ကျွန်တော်ဒီချင်းလောက်ဖြစ်နိုင်တယ်နော်တက်မဟာတစ်ခုဖြစ်နိုင်တယ်ဒါဘာဖြစ်လို့ကောင်းလဲငါ့ကိုလာပြီးကိုရောင်ထင်ရှားပြတာမျိုးဟာကိုပါတယ်စိတ်ချလို့ကောင်းတာဒီခေတ်မှာတော့ကျွန်တော်တို့ကောင်းကင်တမန်မြင်ရတာတော့ကျွန်တော်ထင်တယ်ကြူကြတော့ကြားရတယ်ဒါပေမဲ့အတိအကျတော့ဒီတရားလူတွေရှိလားမသိဘူးเนาะရှိရင်လည်းညကြမှာကျွန်တော်တတိလာခံကြပါဟွာတို့ကောင်းကင်တမန်နဲ့ကျွန်တော်တွေ့ခဲ့ပါတယ်ဆိုလည်းတတိခံပေါ့เนาะဒီခေတ်မှာတော့ကျွန်တော်လေးပါဖြစ်တယ်ရှားသွားပြီရှိတော့ရှိတယ်မကျွနေမှာဆိုရင်နှစ်ထပ်ကားတွေပေါ်မှာတက်လာပြီးတော့မှဟာယေရှုခရစ်တော်ကြွလာတော့မယ်ဗာမယ်ဟောတယ်နောက်ပိုင်းကားပေါ်တက်ကြည့်တော့မရှိတော့တက်သွားပြီအဲ့ဒါမျိုးတွေပေါ့နော်အိန္ဒိယနိုင်ငံမှာသင်းအောင်ဆရာတယောက်သူ့တငယ်ချင်းတွေကဖိတ်တယ်အိန္ဒိယကိုလာလဲပါတက်ခုတ်ခန်းစီလည်းအကုန်ခံမယ်ကျွေးမွေးစီလည်းအကုန်ခံမယ်အဲ့ဒါသူကသူ့တငယ်ချင်းတွေစကားကိုရှုံပြီးတော့မလုပ်လိုက်တက်ခုတ်ခန်းမှာငားနေလိုက်ဒါပေမဲ့တက်ခုတ်ခန်းကနေထွက်ရမယ့်နေ့ထိဘဝလူတွေကတာမရှင်းဘူးဗျသူ့တငယ်ချင်းတွေကဟိုတယ်မန်နေဂျာလာပြီဘယ်တော့အခန်းထွက်ပေးမလဲတော့ကျွန်တော်နေသူကဘယ်လိုနဲ့သူဘယ်လိုပေါ့မလဲတင်းလေးတော့မပြောတတ်ဘူးကျွန်တော်ဒီမှာတင်းတခါကျရင်ပတ်စံတွေတူပေးရတာနော်ပတ်စံတူပေးမကိုယ့်ရဲ့ ATM ကတ်ကိုသူတို့ပေးထားရတယ်ဗျာအဲ ATM ကတ်ကိုသူတို့ကမှတ်ထားတယ်ကိုကလိမ်လို့မရဘူးအဲမှာပတ်စံရှိတဲ့ကတ်ဖြစ်မှာသူတို့ကကိုယ်တဲခွင့်ပေးတာဒီမှာအကတ်နဲ့သူတို့ဆွဲကိုယ်ပတ်စံမလုပ်နဲ့ယူထားလိုက်တယ်
ဆိုတော့နောက်ဆုံးတော့သူကကျွန်တော်အချိန်တိအဲ့မှာသူတကယ်ကြီးနေဆက်တော်လို့မြတ်သူအကြီးကျယ်ဆူတောင်းတယ်နောက်ဆုံးတတ်မှတ်တဲ့အချိန်ရောက်တဲ့ခါမှာမတက်နိုင်တဲ့ဆိုတော့ပါလေမန်နေဂျာကိုအကြီးကျယ်ခြေတလုံးဖက်ပြီးတောင်းပန်တော့မယ်ဆိုစဉ်းလာအမန်နေဂျာကသူ့ကိုတွေ့တော့ပြုံးနေတာပဲခင်ဗျားတို့ခရိယန်တွေကအရင်ဂတိတည်တယ်နော်ခုနကခင်ဗျားတငယ်ချင်းခင်ဗျားပတ်စံပါလို့那新多。ရှင်းသွားပြီရောက်တော့ပိုးတဲ့ပတ်စံခင်ဗျားကိုယူပါလို့ပြောတယ်သူကသူ့တငယ်ချင်းတွေသူ့ကူညီတွေပဲထင်တာနောက်ခဏလေးမှာသူ့တငယ်ချင်းတွေသူနဲ့အဆက်အသွယ်မလုပ်တငယ်ချင်းတွေဟိုတယ်ကိုရောက်ချလာတယ်ဟိုတွေပဲကွာငါတို့လည်းအသက်ပြများနေတာနဲ့မင်းပတ်စံငါတို့ရှင်းပေးမယ်သူကအရင်ဟောတာတက်တဲ့အနေနဲ့ဘာတော့ကြံနေလဲပိုတဲ့ပတ်စံမှာဘာလို့လဲကြံနေအဲ့ဒါအဲ့အဖြစ်မှာတော့သူတို့ကတော့ကောင်းကင်တမန်ခန်းခါပါလို့လဲရှင်းပေးကောင်းကင်တမန်ခန်းခါရှင်းပေးသွားတာဆိုတော့ကျွန်တော်ဒီကနေ့ပြောချင်တာကကောင်းကင်တမန်တွေဟာဒန်ကာရီထဲမှာပဲတနည်းအားဖြင့်ဟိုးရှိတုန်းကပဲလူတွေရဲ့အသက်တာမှာအလုံးလောက်တာမဟုတ်လားအခုခေတ်ထိလည်းမလုပ်နိုင်ဘူးအလုံးလောက်နိုင်မှာအာဖရိကတိုက်မှာတရားဟောဆရာတရားတော်ဟောတယ်နတ်ဘာသာတွေပြောင်းနေတယ်နတ်ရောက်စိတ်ဆိုးတယ်စိတ်ဆိုးတဲ့နတ်ဆရာဘာလုပ်လဲအဲ့ဒီအိမ်ကိုလူမိုက်တွေငှားပြီးတော့မှညဘက်မှာအဲ့သာသနာပြုဆရာလင်မယားကိုတိုက်ခိုက်ဖို့စဉ်းစားတာသွားတယ်သူတို့ရွာမှာဗလာတောက်လက်ရဲစရဲကောင်တွေငှားပြီးသွားတယ်မပူကောင်တွေမလုပ်ရဘူးဘာလုပ်လဲအိမ်ပတ်ပတ်လည်းမှာသူတို့ထက်ဗလာတောက်တဲ့ကောင်ကြီးတွေဘာလုပ်နေလဲတဲ့နေလားမနဲ့ကြတော့မရှိတော့အဲ့နတ်ဆရာကြတော့နတ်ဆရာလာတယ်သူလည်းလာချောင်းနေတယ်တူတယ်နတ်ဆရာလာတော့ညတော့ကခင်ဗျားအိမ်သားမှာရက်နေတဲ့ဒီလူတန်းလေးတွေမှာမရှိပါဘူးကျွန်တော်ခင်ဗျားတယောက်ကျမလိန်နဲ့အဲ့အိမ်ထဲဝင်လာပြီဘာလုပ်လဲတနေ့အောက်တွေကြည့်ဗီဒီယိုတွေပြဘာမရှိဘူးဆိုတော့ဆရာကပြောင်းလဲသွားတယ်ဟာလေလုယာအာမင်ဒါလည်းပါပဲလေဟုတ်ကဲ့တမန်နောက်အမျိုးသမီးတယောက်ကျွန်တော်ကြားတာအနောက်နိုင်ငံမှာအဲ့လမ်းကြားမှာအမျိုးသမီးတွေအများနဲ့အာရမကျင့်ခံရတယ်အဲ့ချိန်မှာလူတယောက်ကသူ့နောက်ကိုလိုက်တယ်သူ့နောက်လိုက်တော့သူလည်းမြန်သွားတာပေါ့ဒါပေမဲ့အဲ့နေ့မှာသူအာရမကျင့်မခံရဘူးသူ့နောက်ကလူကအမျိုးသမီးတယောက်ကအဲ့အမှုရတဲ့ကျုပ်နောက်ပိုင်းမှာသက်ဆိုင်ရာဖမ်းမိပြီးစစ်ဆေးတဲ့အခါမှာဒီအမျိုးသမီးကလေးကဒီလူကတော့ကြံစီတာဒါပေမဲ့ဒီအမျိုးသမီးနားမှာတစ်ဖွဲ့တည်းလာတဲ့လူမျိုးအဖွဲ့တွေဘာလို့လာလဲဒီမျိုးသမီးတယောက်တည်းလို့တဲ့အခါမှာသူကဘာဖြစ်လဲဒါဒီမျိုးသမီးအရှိမရောအနောက်မှာရောကာယကရှက်မျိုးသမီးကိုယ်တိုင်သိတယ်ဘာမှအဖော်တွေမပါဘူးဗျာသူ့ကိုကာကွယ်ဆောင်ချက်တဲ့သူတွေဒီအကြံသမားမျက်စိမှာတော့ဒီအမျိုးသမီးကိုနှောက်ရှက်ဖို့ကအပြစ်မသားဘူးဘာလို့လဲသူ့ရဲ့အရှိမအောင်နောက်မှာသူ့ကိုဆောက်ရှောက်တဲ့လူတွေပါနောက်တစ်ယောက်ကတော့အဲ့လိုမပါတော့ဟိုကပြစ်မစော်ကားဖို့ဖြစ်ဆိုတော့ကျွန်တော်ပြောချင်တာကကောင်းတဲ့လုပ်ငန်းကဒီနေ့အထိပါလို့လေရှိတယ်ပေတရုထောင်ကြတယ်မနေ့ပြန်အသက်ခံရတော့မယ်ဒီတော့မှဆူတောင်းတယ်ဘုရားကကောင်းကင်တမန်ကိုလွှတ်ပြီးဘာလို့လဲထောင်ပြင်ကိုပေတရုဘာလို့လဲဟောထုတ်ပေးတယ်လူကြီးတွေကဆူတော့တောင်းတယ်နော်ပေတရုတကယ်တွေ့လာတဲ့ကောင်မယုံနိုင်ဘူးဗျပေတရုရဲ့ကောင်းကင်တမန်လားမသိဘူးဆူတောင်းတယ်ဒါပေမဲ့ဆူတောင်းချက်အဖြေရတဲ့ခါမှာကိုယ့်ရဲ့ဆူတောင်းချက်အဖြေကိုကိုယ်တိုင်ယုံနိုင်ရိုးတာလို့ခေါ်တဲ့ရောဒီကတကားလာဖွင့်ပြီးကြည့်တာဟဲ့ပေတရုဆိုတော့အထက်ကလူတွေဘာပဲပေတရုအမှပေတရုနဲ့တူတယ်ပေတရုရဲ့ဝิญဉ်နဲ့တူတယ်လို့ပြောချင်တယ်ဒါဆိုဘယ်လိုဖြစ်နေလဲတိုက်ကုံဆူတောင်းတော့အသိတော်ကစူးစမ်းပြီးဆူတောင်းတော့ပေတရုထောင်ကလို့ပို့တကယ်လွတ်လာတဲ့အခါမှာသူတို့ကိုယ်တိုင်မဖြစ်လေမယုံနိုင်ဆိုတော့ကျွန်တော်ပြောချင်တာကအခုလေလှောက်ရှားနေတဲ့ယာကုပ်ရဲ့အသက်တာကိုကြည်ငြိမ်အောင်ဘုရားသခင်ကောင်းကင်တမန်တွေကိုပြသပြီးယာကုပ်ကိုဘာလုပ်တာလဲနှစ်သိမ့်မှုပေးတာဖြစ်တယ်ယာကုပ်ကဒီပုံမှာစိတ်မချနိုင်စိတ်မချနိုင်တဲ့အတွက်ယာကုပ်ကဘာလုပ်လဲကျွန်တော်ကြည့်ရအောင်ကျွန်တော်အဲ့ဒါလေးရေးလိုက်မယ်နံပါတ်1ရင်ဆိုင်ရမယ့်ရှေ့ခီးကိုယာကုပ်အဆုံးရင်ဆိုင်တဲ့နီလန်ကတော့ခံစားချက်ဖြစ်ရင်ဆိုင်ခြင်းရောက်တာလေးကျွန်တော်ပြီးချင်ပါတယ်ကပောက်31 3ကနေ8ရှေ့ခရီးကိုခန်းစားချက်နဲ့ချုပ်ရရင်ဆိုင်တယ်ကပောက်31 3ကနေ8ဟုတ်ကဲ့ပါဟုတ်ပြီပါထုံးအခါရာကုတ်သည်အကိုအေးရာအေဒိုပြည်တီဟူသောဇီရပြည်တို့တမန်တို့ကိုမြရှိမှဆင်လို့၍မာလိုက်ပြီကကိုရော၏ချွေရကုတ်ကကျွန်တော်သည်လာပါချမ်းသာတေးခို၍ယခုတိုင်အောင်နေပါပြီကျွန်တော်၌မွားမြေသို့စိတ်ကျွယောက်ျားမိန်းမများရှိကြပါ၏ကျွန်တော်သည်တခင်၏စိတ်တော်နှင့်ပြည့်စုံခြင်းအားရှောက်ကြလိုက်ပါသည်ဟုငါတခင်၏ဘောကိုရှောက်ကြမှလိုက်ပြီ
တမန်တို့လည်းအကုတ်ထံသို့ပြန်လာ၍ကျွန်တော်တို့သည်ကိုတော်၏အကိုကဲတော်ထံသို့ရောက်ခဲ့ပါပြီသူသည်ကိုတော်ကိုတွေ့ခြင်းကလူတွေကနေရှိလာပါသည်ရှောက်ကြ၏ဘဝခါယာကုပ်သည်အလွန်ကြောက်၍စိတ်ပူပန်၍မိမိတွင်ပါသောလူစုကိုစိတ်စုမာစုတလောအုပ်များတို့ကိုနှစုခွဲ၍ထားလိုက်၏ဒါပြီဘာနဲ့တွားတူလဲဆိုရင်ဣတိလလူမျိုးတွေနဲ့တွားတူတယ်ဣတိလလူမျိုးတွေအဲ့ဒီကားတဲ့အချိန်မှာထွန်းမြတ်ဝါကျမ်းခန်းကြီး3ပိုင်းနဲ့ connection မှာဘုရားကပြောလဲကျုံခံရအဲ့ကိုလမ်းဒီကတင်တို့ကငါကဲနှုတ်ပြီးနုနဲ့ပြားရည်စီးတဲ့ခန္ဓာပြည်တို့ပို့ဆောင်မယ်ကဲနှုတ်တယ်ဆိုတာကောင်းသောမှုကိုအစပြုခြင်းပို့ဆောင်မယ်ဆိုတာကောင်းသောမှုကိုအဆုံးသတ်ခြင်းဘုရားသည်သူမဆုံးနိုင်တဲ့ကိစ္စကိုကျွန်တော်အသက်တာမှာဘယ်တော့မှမစားဘူးဗျဘုရားကအစပြုတဲ့ကိစ္စတိုင်းမှာဆုံးမဆိုတာဘာလို့လဲရှိတယ်ညစာလည်းပြောတယ်လေတင်တို့တွင်ကောင်းသောမှုကိုပြုတော်မူသောသူသည်ယေရှုခရစ်၏နေ့ရက်တိုင်အောင်ပြီးစီးလဲပြုတော်မူလိမ့်မယ်မာကုလေးမှာယေရှုကပြောလဲတစ်ဖက်သို့ပူကြကုန်ခံယေရှုဆိုတာဘုရားတော်နောက်ငယ်နဲ့ညီတီတော်လည်းငါသားကြည့်မယ်လို့ပြောခဲ့တဲ့ပုဂ္ဂိုလ်ဒါကြောင့်ကျွန်တော်အမြဲတမ်းနှုတ်ကပတ်တော်ဝင်ကားတယ်မှာအဲ့ချမ်းချက်နဲ့ကျွန်တော်ပြောတယ်ယေရှုကသွားမယ်ဆိုရင်ရောက်ပြီးသားဖြစ်တယ်ဟာလေလုယာအာမင်ကတပတ်တော့ပူကြကုန်ခံဆိုတဲ့စကားထဲမှာဟိုဘက်ကန်းရောက်တဲ့အထိတာဝန်ယူမယ်ဆိုတဲ့တာဝန်ယူမှုဘာလို့ပြီးသားလဲရှိပြီးသားဒါပေမဲ့အိုင်လယ်မှာမုန်တိုင်းပြီးတဲ့အခါမှာတပည့်တော်တွေကအဲ့စကားပေါ်မရက်တည်တော့ဘူးဗျာခန်းစားချက်နဲ့ပဲသူကတုတ်ပြန်အခုလေကောင်းကင်တမန်တွေကိုပြတယ်ဆိုတာလည်းကားမဟုတ်ဘူးစိတ်လှုပ်ရှားတိုင်းမှာမဟာသူကိုယ်နဲ့မြက်ခဲ့တဲ့စကားလုံးဘာလို့မကောင်းတာလဲတတိယဘုရားပါတိတိလာလူမျိုးတွေလည်းခန္ဓာပြည်တဲ့ပို့မယ်ဆိုတဲ့စကားရထားပြီမယ်သူတို့စိတ်မချတော့ခန္ဓာပြည်နီးလာတဲ့အခါမှာမောရှေကပြောတာကိုသွားတော့ဘယ်လိုခန္ဓာပြည်ကိုတိမ့်တော့လို့ပြောတာအဲ့ချိန်မှာတိတိလာလူမျိုးတွေကပြောတယ်မသိခင်အရင်ခန္ဓာပြည်ကိုမလုပ်လဲအဲ့ဒါကြီးကျွန်တော်ကျမ်းစာဖတ်စီချင်တော့လေရချင်တော်လေယာချအခန်းကြီး73တော်လေယာချအခန်းကြီး73အပိုင်းငယ်3ကနေပြီးတော့16ထိဖတ်ကြည့်အောင်တော်လေယာ73 3ကနေ16သရဖျားမှာထားတော်မူသည့်၌မောရှိသည်လူတို့ကိုပါရန်တော်ကဆေလို၏ဆေလိုသောပေါင်းတို့သည်ဣတိလမြို့၌အကဲမှုဖြစ်ကြ၏သူတို့အမိကရုတို့စကုရတာရှံဝါရှိမောမျိုးမောရိတာရှာဖက်ယူဒာမျိုးပေနာကလည်းဣတကာမျိုးယောတတာဣတကာလဧဖရေမျိုးနုံသာဟောရှိပညာမင်းမျိုးယာဘတာပါတိဇာဘူးတော်အမျိုးတောတိတာအာတယယောတတာဝိပနာရှင်မျိုးသူတိတာကတိဒံမျိုးကေမတိတာအာရှာမျိုးမိခေလာတေတုရနာတာလီမျိုးဝါပတိတာနာပိကာမျိုးအာတိတာဝီလာတိသောခန္ဓာဒီကိုစူးစမ်းခြင်းနာမောရှိစေတို့တော်သူတို့၏အမိသည်နိုဤသာဩရှေယေရှုတော်အမိဖြင့်မောရှေမိတ်၏အရှုဘယ်နှယောက်စီလို့လဲ12ယောက်ဣသရေလနိုင်ငံရဲ့ထောက်လှမ်းရေးမောဆက်ဖွဲ့ကအဲ့ဒီကနေပေါ်လာတာနော်အပိုင်းမှာဒါလည်းပါလိမ့်မယ်ထောက်လှမ်းရေးလူမျိုး12မျိုးမှာတစ်မျိုးမှာတကြီးခဲ့တွေရွေးပြီးဘယ်နှယောက်လွတ်လဲ12ယောက်လွတ်တယ်ဘယ်နှယောက်နဲ့ပဲခင်ဗျာမှတ်ပြီဘယ်နှယောက်မှတ်ပြီလဲဘယ်နှယောက်လဲကျွန်တော်ပြောချက်ချင်းလေးပြောပေးပါဘယ်နှယောက်မှတ်ပြီလဲနာပြီဆိုလည်းမှတ်ပြီလေဟမ်နာပြီဆိုလည်းမှတ်ပြီဟုတ်ပြီဘယ်နှယောက်မှတ်ပြီလဲဟိခဏဖတ်သွားတဲ့12ယောက်ထဲမှာတိတတာမှတ်ပြီတာဘယ်နှယောက်ရှိလဲပြန်ခုမှကျွန်တော်ကြည့်နေလေကတော့တယောက်ပေါ့ဘာလဲယောရှုနဲ့ကလည်းအဲ့တော့ဓမ္မပညာရှင်တယောက်ကျွန်တော်နာမည်တော့အတိအကျမပြောနိုင်ဘူးဒီ YSB လားပါလားတယောက်ကပြောတယ်နော်မယုံကြည်ခြင်းနဲ့ကျင်လည်တဲ့သူတွေကိုဘယ်သူမှစိတ်ထဲမှာဆွလန်းတာမရှိဘူးယုံကြည်ခြင်းနဲ့ကျင်လည်တဲ့သူတွေကိုသူများတွေကပါတယ်မှတ်ထားတယ်မှတ်ထားတယ်ဒါမိတ်ဆွေယုံကြည်ခြင်းနဲ့အသက်ရှင်နေဆိုတော့နောင်လာနောက်သားတွေကမိတ်ဆွေနာမည်မှတ်မိလိမ့်မယ်အာမင်မိတ်ဆွေအမြဲတမ်းမယုံကြည်ခြင်းနဲ့အသက်ရှင်နေဆိုတော့ခုနကနာမည်လိုပဲဖတ်တော့ဖတ်တယ်ရှာဖတ်လို့တိုက်အောင်ဖတ်တယ်ပြီးတော့ဘာမှဖတ်လဲတော့ဘာမှ
ဖတ်တော့ခံရမယ်ဒါပေမဲ့အမှတ်မခံရဘူးဗျယောရှုနဲ့ကာလက်ကတော့ဖတ်လို့ရတယ်ကိုမှတ်ဉာဏ်ထဲမှာလည်းဘာဖြစ်နေလဲဘာလို့လဲသူတို့ရဲ့အသက်ရှင်မှုကတကယ်ကိုဘာဖြစ်လဲပတ်သားစရာဖြစ်လို့ကျွန်တော်စဉ်းစားတယ်တရှိုစနစ်တာမလွတ်ပဲနဲ့ဖျားစကားကိုယုံကြည်စိတ်ချမှုနဲ့ခန္ဓာပြူတက်သိမ်းမယ်ဆိုရင်ခန္ဓာပြူမှာကျမ်းစာလည်းပြောတယ်လေမင်းတို့မတော်ခင်မှာခန္ဓာပြူထဲမှာငါပြားတူတွေကိုဘာလုပ်လဲပြားတူနဲ့ပတ်သက်လို့တချို့ကလည်းတကယ်ပြားလို့အိပ်ပဲဖွင့်တဲ့အခွင့်ရှိတချို့ကတော့အာစီးရီးယားအင်ပါရာကခန္ဓာပြူသိမ်းထားတာတော့ခန္ဓာပြူကအစ္စလာမ်ရောက်တဲ့ခါမှာပုဂ္ဂိုလ်ညံ့ညံ့ကြည်နေပြီဘယ်လိုကောမလဲစစ်ဘေးကြောင့်နလန်မထခင်မှာတို့ကရောက်သွားတာတချို့ကတော့ပြားတူဆိုတာကအစ္စလာမ်လူမျိုးတွေအေဒုံပင်လယ်ကိုကူးခဲ့တာလေဂျော်ဒန်မြစ်ရဲ့အရှိမအောကာနဲ့ရှိအောင်ဆိုတဲ့အာမောရိရှင်မီတွေကိုစစ်တိုက်ပြီးနိုင်ခဲ့တယ်ဆိုတဲ့သတင်းစကားတွေကခန္ဓာပြည်သားတွေနှလုံးသားကိုဘာလို့စေလဲရဲရင်ချင်းတက်တိအလင်းမကြံကျွင်းအောင်ဘာလို့တာလဲကြောင်းလန့်စေထဲလန့်စေကျွန်တော်တို့အဲ့ဒါကိုယုံနေဗျအဲ့ဒီတစ်ချက်ဟိုတကယ်ပြသွားတုတ်တာနဲ့ဆိုင်ဘာလို့လဲတိတိလာလူဆိုင်တယ်ဒါကြောင့်ပိဇာရခတ်ပါတော့လေမိတ်ဆွေတို့ရဲ့ဒီယော်ဒန်မြစ်အရှိဘက်မှာမိတ်ဆွေတို့ရဲ့ဖရားသခင်မိတ်ဆွေတို့အတွက်ပြုခဲ့တဲ့အမှုတွေကကျမတို့ဂျေရီကောမြို့သူမြို့သားတွေနှလုံးသားထဲမှာရင်းချင်းတက်တိတစ်စက်လေးမှမကြံအောင်ပါခဲ့လုတ်တယ်လို့ပြောတာတို့ဘာဖြစ်နေလဲကြောင်းပြီးစိတ်ကမတိုက်သေးဘူးအထက်မှာသွားပြီးကြုံကြနေတယ်ဒါကတော့ရန်သူကအဲ့လိုဖြစ်နေတယ်ဗျသူတို့ကဘာဖြစ်သွားတာရန်သူကလည်းသူတို့ကိုကြောင်းအစ်တိလာလူကလည်းရန်သူဘာဖြစ်လဲပြဿနာအဲ့ဒါကိုကြောင်းသူကြောင်းဆိုတော့အခုလည်းဖျားစကားရှိပြီဒါပေမဲ့ဖျားစကားကိုယာကုပ်ကမဖြစ်ဘူးလေဖျားရဲ့ဝိလက္ခဏာကိုယာကုပ်စိတ်မချတဲ့ခါမှာစနေလာလို့တဲ့သူ့လူတွေဘာဖြစ်လဲဒီမှာကျမ်းစာအရဆိုတမန်လို့ကိုစီလွတ်တယ်တမန်တို့စီလွတ်တဲ့ခါမှာသူဘာစကားတွေပြောလဲကျွန်တော်ရေးပေးမယ်အပိုင်ငယ်တပေါင်း30နဲ့အပိုင်ငယ်4မှာသူဘာသုံးလဲကိုတော့ကျွန်ယာကုပ်တကယ်တော့အကြီးတည်အငယ်ထန်၌ကျွန်ခမ်းမယ်ဆိုတဲ့စကားအရာဒီစကားလုံးကိုသူသုံးဆွဲဖို့သူနဲ့မအပ်ဆက်တဲ့စကားလုံးကြီးကိုမလုပ်နဲ့သုံးတယ်ကိုတော့ကျွန်ယာကုပ်ကိုတော့ကျွန်ယာကုပ်ပြီးတော့အပိုင်ငယ်9မှာငါသခင်အေသောကိုပြောလိုက်ပါအေသောကိုဘယ်လိုခေါ်လဲသခင်လေးတားပေးခြင်းနဲ့သခင်ကျွန်အပိုင်နဲ့ခနဲ့မှာအလွန်ကြောက်ရွံ့တယ်လို့ပြောတာလူ400နဲ့ချီလာပြီးစကားကိုကြားတဲ့အခါမှာအလွန်ကြောက်ရွံ့၍ကြောက်ရွံ့စိတ်ပူခံတကယ်တော့ကြောက်လို့လူလွတ်ပြီးစနေနာကြောက်လို့လူလွတ်ပြီးစနေနာလိုက်တာမှပါပိုးလာဟုတ်တယ်တကယ်တော့ကျမ်းစာကတော့အလွန်ကြောက်တယ်ဆိုတော့မှတ်တမ်းတင်ပြီးမယ်တကယ်တော့အလွန်ကြောက်တဲ့ရလတ်မရခင်မှာ तू ဘာလို့လွတ်တာလဲကောင်းကင်တမန်တွေကိုမြင်ထားပြီးပြီမယ်လူတမန်တို့ကိုဆင်လွတ်တယ်ဆိုတော့ तू ဘာဖြစ်လဲရှင်းပြောမယ်ဆို तू ကြောက်နေလို့စိတ်မချတော့ဟုတ်တယ် तू ကြောက်တဲ့အတွက်ကြောင့်ဆင်လွတ်လိုက်တာမှဟိုကဘာပြန်ပြောလဲလူ400ချီလာတယ်လူ400ချီလာတယ်ဆိုတဲ့စကားဒီချီတယ်ဆိုတဲ့စကားအရာစစ်တပ်လို့လာတာကတော့သူ့ခုတ်မချစ်မယ်ပပမှုမယ်ဘာဒေါသထွက်ပြီးလာတာနောက်ကျွန်တော်အေးသောအကြောင်းကပောင်း36ကြိမ်ကျွန်တော်ပြောမှာပါအဲ့ချိန်မှာအေးသောကခန္ဓာမီထဲမှာပဲနေတာမဟုတ်ဘဲနဲ့ဟောဒီလူမျိုးတွေရှိတဲ့ဇိရတောင်ကိုအေးသောတို့ဘက်ကနေချက်ထားပြီးပြီနောက်မှ24နှစ်လောက်ကြာမှအေးသောကအဲ့ဒီယော်ဒန်မြစ်အရှေ့ဘက်ကိုပြောင်းသွားတာပြောချင်တာအေးသောကဣဇက်နေတဲ့တဝိုက်မှာလည်းနေတယ်လို့ဂျော်ဒန်မြစ်ကိုကြော်ပြီးဟောဒီလူတွေကိုကြောက်တောင်ပေါ်ကနေမောင်းထုတ်ပြီးသူ့စစ်သားတွေကိုအဲ့နေတဝိုက်မှာမလုပ်ထားပြီးပြီလေနေရာချထားပြီးပြီနောက်ပိုင်းမှာဒါဒီကိုနှစ်ယောက်ခန္ဓာပြီးမှမြေကြီးမဆန်တော့အေးသောကယော်ဒန်မြစ်အရှေ့ကိုရွှေ့တယ်လို့ကျမ်းစာပြောတာပြောချင်တာအဲ့မှာစစ်တပ်အခိုင်မှာဘာလို့နေပြီလဲရှင်းနေပြီတော့နေမြေကြီးတွေနေလိုက်တိုက်နေတာဆိုတော့လူလေးရနဲ့ခြိလာတယ်ကြားတဲ့အခါမှာ तू အလွန်ကြောက်တယ်ဒါကြောင့်ကျွန်တော်ဒီပြောမယ်နော်မကြတော့တဲ့အချိန်မှာရောက်လာမယ်အနာဂတ်ကျွန်တော်ပြောမယ်ဆိုရင်မနေ့ပြန်ဒီပြီလေကျွန်တော်တို့ရဲ့ရင်ဆိုင်ရမယ်ပါလေရှိပြီမနေ့ပြန်ဘာဖြစ်မယ်မသိဘူးကျမ်းစာလည်းပြောတယ်မနေ့ပြန်ကိုအမိပြပြမောဟာကြွားတယ်လို့ပြောတာတရက်အတွင်းအဘယ်သို့ဖြစ်ပြီကိုသူများမသိနိုင်ဘူးပြောတယ်နောက်မနေ့ပြန်အတွက်လည်းမစိုးရင်လည်းလို့ကျမ်းစာကပြောတယ်
ရှော့ပြောနန်းထဆိုတော့မရှိဘူးမနေ့ပြပါလို့ပြလို့မနေ့ပြန်ကြရင်လည်းမနေ့ပြန်ကြရင်လည်းဗာလဲမနေ့ပြန်တချို့ကလည်းပြောတယ်ဆိုတော့ကျွန်တော်အဓိကပြောချင်တာကမနေ့ပြန်တိုင်းဟာကျွန်တော်တို့ရင်ဆိုင်ရမယ့်ရှိခီးဖြစ်တယ်တချို့ကမနေ့ပြန်တွေကိုဘာဖြစ်နေကြောက်နေအဘယ်ကဲ့သို့စားတော့အောင်လဲအဘယ်ကဲ့သို့ဝစ်စင်ရအောင်လူကစားဝတ်နေတက်ပတ်တယ်ဘာဖြစ်လဲကြောက်ဟုတ်ကဲ့အဓိကပြဿနာကစားပြီးတော့မှဗာလဲဝေးနောက်ဆုံးမှဗာလဲပြီးတာဟုတ်နော်ဆိုတော့အခုယာကုပ်ခန္ဓာမီနဲ့ဒီလာလေးကိုအေးတော့ကြောက်လေးကြောက်တဲ့အတွက်ကြောင့်သူခံစားချက်မတည်ငြိမ်တဲ့တောက်တမန်တွေကိုဆေလွတ်လိုက်တာမှာတမန်တွေတည်လာတဲ့တည်စကားသူ့အတွက်ပါဖြစ်တယ်တကယ်တော့ဘုရားသခင်ကကောင်းကင်တမန်တွေကိုဘာလုပ်ပြီးလဲကောင်းကင်တမန်တွေကိုပြတာကိုသူစိတ်မချတဲ့ကြောင့်မြေကြီးတမန်တွေကိုလွတ်ပြီးပြဿနာကိုကြိုက်တွယ်ဖို့ကြိုးစားတဲ့အခါမှာပိုဆိုးတဲ့ရလာတယ်ဘာဖြစ်လဲမိတ်ဆွေကြောင့်ဒီပြောမယ်ခံစားချက်နဲ့ပြဿနာတွေကိုရင်ဆိုင်မယ်ဆိုရင်မိတ်ဆွေခံစားချက်ကသိုးတဲ့ဆိုးမယ်ဒုတိယကတော့ဉာဏ်အားဖြင့်ရင်ဆိုင်ခြင်းညာအပြည့်ရင်ဆိုင်တာကျွန်တော်ကြားစာပြီးခြင်းနဲ့ကပောင်း32ခွန်ကနေ7ထိပေါ့တော့နေ့ခွန်8ကိုတစ်ဖြတ်ဖတ်ပေးပါပြီးရင်9ကနေ7ထိတစ်ဖြတ်သောအခါယာကုပ်သည်အလွန်ကြောက်၍စိတ်ပူပန်လေမိမိတွေပါသောလူစုမိုးစုဝါစုကလောအများတို့နတ်စုပဲ၍ထားလေအကြောင်းကသစုကိုဧကောတွေ့၍လောကကြီးကျွေးတော်သစုလုံးတွင်လိမ့်မည်ဆို၏ခဏလေးအပိုက်ငယ်တစ်မှာကောင်းကင်ကြိုးစုပါတယ်အဲ့ဒါကိုစိတ်မချတဲ့အတွက်ကြောင့်သူမလုပ်လိုက်တယ်အပိုက်ငယ်3မှာအေးတော်ရဲ့အနေအထားကိုစနင်းနာဖို့အတွက်စူးစမ်းဖို့အတွက်တမန်တွေကိုဘာလုပ်လဲစီလွတ်လိုက်တယ်ဒါတော့ကျွန်တော်အပေါင်းလုပ်ချင်တယ်ဒါဘုရားဘက်ကအပေါင်းလက်ခံတာနဲ့သူ့ကိုကြိုးဆိုတယ်သူ့ဘက်ကအနုလက်ခံတာနဲ့ဘာလုပ်လဲတုတ်ပြန်တယ်စူးစမ်းတယ်စူးစမ်းပြီးတော့လူ400နဲ့ခြီလာပြီးကြားတဲ့အခါမှာသူဘာလုပ်လဲသူ့အတိုင်းဝိုင်းမှာပါလာတဲ့နှစ်စုခွဲတယ်ဒါအပိုက်ငယ်ဘယ်လောက်မှကြည့်မယ်9မှာအပိုက်ငယ်9မှာသူဘာလုပ်လဲဆိုရင်စူးစမ်းတယ်3မှာစူးစမ်းတယ်အေးတော့လူ400နဲ့ခြီလာတဲ့ငါကြားတဲ့အခါမှာသူစီစဉ်တယ်ဗျတက်ဖတ်ပြပါခဏကိုသောအခါယာကုပ်သည်အလွန်ကြောက်၍စိတ်ပူပန်လေမိမိတွင်ပါသောလူစုသိုးစိတ်စုဝါစုကလောအများတို့ကိုနတ်စုပဲ၍ထားလေ၏ဒါစီစဉ်တယ်စီစဉ်ပြီးတော့အပိုက်ငယ်7မှာပြပါတို့ဖြစ်၍အကျွန်ုပ်ကိုအကိုရောလက်မှပြည့်တော်မူကြောင်းဆုတောင်းပါ၏သူဒီလာရဲ့ကျွန်ုပ်ကိုဒါရတော့တမီးအလိုဆိုရပါ၏ကဲဒါဆုတောင်းတယ်ဆိုတော့ကျွန်တော်အပေါင်းလက္ခဏာသဘောသတ်မှတ်ပေးမယ်တကယ်တော့ဆုတောင်းတာတောင်းတာသူ့မှာဒီခေတ်နဲ့ပြောလို့ဆိုယုံကြည်သူတယောက်ဖြစ်တဲ့အတွက်ကြောင့်ကိုပြုသောမှုကိုထာဝရဘုရား၌အံ့ရမယ်ဆိုတဲ့အသိပညာအရာသူလွတ်တော်လုပ်တယ်ဗျတကယ်တော့သူ့အစီအစဉ်ကတော့ဘာလို့ပြီးသားလဲစီစဉ်တယ်စီစဉ်ပြီးဆုတောင်းတယ်ဆုတောင်းတော့ညီငွေ့စွာဘုရားသခင်မဆမှုကိုစောင့်ဆိုင်းရမယ်အစား21 23တစ်ချက်ဖတ်ပေးပါ23တစ်ချက်ဖတ်ပေးပါထို့သောယာကုပ်ရှိမှလက်ဆောင်ပြီးအည်ပူသွား၍သူကိုယ်တိုင်ထိုညဘယ်လောက်ဖတ်တယ်21လား23ထို့သောသူတို့ကိုယူ၍မိမိဥစ္စာရှိတဲ့သူကရှောင်းတဲ့တို့ဦးစေပါရပြီကျွန်တော်အဲ့ဒါကိုဆောင်ရွက်တရားကိုဆုတောင်းတယ်ပြီးတော့သူစီစဉ်တဲ့တိုင်လို့လားမလုပ်ဘူးလားလုပ်တယ်လိမ့်စာတွေကိုအုပ်စုနဲ့စုသူလုပ်တယ်ဗျာပြီးလို့ရှိရင်ဂျုံမ2ယောက်နဲ့ကလေးတွေကိုအရှိမထားတယ်ဂျုံမနဲ့သားတွေပြီးလို့ရှိရင်လေအာနဲ့ကလေးတွေလေအာနဲ့သားသမီးဒီနာပါပါတယ်ပြီးရင်ရာခီလာနဲ့ယောသတ်ပြီးရင်ချောင်းတစ်ဖက်မှာကူးလာပြီးသူတယောက်ထက်လာအိတ်တယ်
အရှိမဘာလို့ထားလဲလူသားတိုင်းနားကြည့်ပဲနော်ခတ်တက်ပြီးလောက်ထားတာနောက်ဆုံးတကယ်တော့ရာခီလာသူနာခေါ်တိုင်းဘာဖြစ်မှာမဟုတ်ဘူးလေ အရင်ချစ်တယ်လည်းပြောပြီးတော့နော် ဒီမှာဟောဆရာကောင်းတယ်သေရေးရှင်ရေးဖြစ်လာရင်ကိုကို အချစ်ဆုံးပဲ နောင်ဆရာကောင်းတာပါခုန14နှစ်လုံးကြုံခံပြီးရထားတဲ့မိန်းမတကယ်ကိုအေးတော့လာတယ်လဲကြောက်အောင်လို့ချစ်ပါတယ်ဆိုတော့တားလေးရောတတ်တာမဟုတ်ရောနာမင်းဟာဗာလဲရပုတ်ချောင်းရဲ့အရှိကိုပို့ထားတာဆိုတော့ကြိုးစိုးတယ်စူးစမ်းတယ်စီစဉ်တယ်စွတ်တောင်းတယ်ဆောင်ရွက်တယ်တကယ်တော့ဒီစူးစမ်းတာတွေစီစဉ်တာတွေဆောင်ရွက်တာတွေအားလုံးကဘေးကနေလာနေတာလေသူ့ရဲ့ဉာဏ်ကြီးသူ့နာမည်ဟောသူလက်စားတယ်ဆိုတဲ့ပြ he deceive သူလိန်တယ်သူလက်စားဆိုတဲ့အတိတ်ပဲယာကုပ်ဆိုတဲ့နာမည်တိုင်းမှာလုံးနေကြောက်တယ်လေယာကုပ်လို့ပြောလိုက်တခုခုအများနဲ့စုပ်ကြိုက်တယ်ကြိုက်ပြီးဘယ်တော့မှမလုပ်အဲ့ဒါယာကုပ်ပဲဒီမှာလည်းလို့ရှိပြီရှိတာမသိတော့တခုခုတူဘာလို့လဲစုပ်ကြိုက်အများနဲ့လက်ဦးမှုယူရဗျယာကုပ်ဒီလက်ဦးမှုယူတယ်ယာကုပ်ဒီကြိုက်ထားပြီးသားဟာကိုလှုပ်ရွထုံးစား မရှိ တချို့လည်းအဲ့လိုမျိုးလူတွေရှိတယ်အများနဲ့ဘာပဲရှာတယ်အခုဖြစ်လာရင်လက်ဦးမှုပဲအများနဲ့ယူတာအခုလည်းသူ့ဘက်ကနေဘာလို့လဲလဲဖယားသခင်ရဲ့အစီအစဉ်ကိုဖယားသခင်ဒီဟာကတကယ်သူ့အတွက်တာတပေါင်း30နှစ်မှာစတာထွက်တာဖယားသခင်ကျူဆူခြင်းနဲ့တာထွက်တာဒါပေမဲ့ဘိုင်းမှာသူလုပ်သွားတာလေခုမှမဟုတ်ဘူးဗျစုတာတောင်းတာစုတောင်းချက်အာမင်ဆိုတာပြီးတာနဲ့သူ့အစီအစဉ်သူဘာလုပ်လဲအကောင့်ထဲ ဆက်ပြီးမှပဲ ဆောင်ရွက်တယ်ဆိုတာအကောင့်ထဲပေါ်တာဒါတွေကိုအကောင့်ထဲပေါ်တာသူစီစဉ်ထားတဲ့ဟာတွေဆိုတော့ဒါကသူဒီဉာဏ်အားဖြင့်ဘာလုပ်လဲဉာဏ်အားဖြင့်အေးသောကိုရင်ဆိုင်မှုကြိုးစားတယ်နံပါတ်3ကိုကျွန်တော်ကြည့်ရအောင်နံပါတ်3ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပြီးမျက်မှောက်ပြုခြင်းအားဖြင့်ရင်ဆိုင်ခြင်းဘုရားကိုမျက်မှောက်ပြုတာပြောချင်တာဖြစ်ပါမျက်မှောက်ပြုခြင်းအားဖြင့်ရင်ဆိုင်ခြင်းကြက်ချက်ပြီးမယ်ကပောက်32 23ကနေ32အားရမ โอเค ထို့သောသူတို့ကိုယူ၍မိမိဥစ္စာရှိသမျှတို့တကွရှောင်းတစ်ဖက်သို့ကူးစေပြီးမှလက်ပုတ်ပြီးရောက်ခင်းနေ၍လူတဝူသည်မိုးလေးဖြစ်တိုင်အောင်သူနှင့်လုံးထွေးနေ၏ထိုသူသည်မိမိမနိုင်တဲ့သို့ပြီးရောက်သောပေါင်းချမ်းကိုထွေးလုံးထွေးစီတွင်ပေါင်းစစ်ပြုတ်နေ၏ထိုသူကလည်းနောက်လူပါမိုးလေးစေရှိ၏ဟုဆို၍လက်ပုတ်ကကျွန်တော်ကိုကောင်းချီးမပေးဘာရဟုဆို၏ထိုသူကလည်းဒီအမိကအဘေတို့နီးဟုမေးပြီးယာကုပ်ချစ်ပါသည်ဟုပြန်ဆို၏နောက်၌ဒီအမိကိုယာကုပ်၍ခေါ်ရဣတိရာ၍ခေါ်ရမည်အကြောင်းမူကားဒီရာကိတိကောင်လူတွေကောင်မိပေတို့ပြန်၍နိုင်တယ်ဟုပြော၏ယာကုပ်ကလည်းနာမတော်ကအဘေတို့နီးကျွန်တော်အားခေါ်ရတော်မူပါအာနာမကိုအဘေကြောင့်မိသည်ဟုဆို၍ထိုအရ၌ကောင်းချီးပြီးတော်မူ၏ထိုအရကိုဝိလိလဟူ၍ယာကုပ်သည်တပုတ်လေ၏အကြောင်းမူကားငါသည်ဘုရားသခင်ကိုမျက်နှာချင်းဆိုင်၍ဘုမြင်ရတော်လဲအသက်ချမ်းသာ၏ဟုဆိုသည်အေမာနွေလအရကိုယာကုပ်လူသွားသောအခါမြေထွက်ချေရှိ၍သူသည်ထော့နှင့်သွားလေ၏ထိုသောယာကုပ်၏ပေါင်းချမ်းအကျော်ကြီးထိုးတော်မူသောကြောင့်ဣသရေလမျိုးသားတို့သည်ပေါင်းချမ်း၌ရှိသောအကျော်ကြီးကိုဒီနေ့တိုင်အောင်စားရှောင်ရရှိကြ၏ဟုတ်ပြီကပောက်28ပိုင်းငယ်7ကိုကျွန်တော်ဖတ်စီချင်တယ်ကပောက်28ပိုင်းငယ်7တစုံတစ်ခုသောအရာတို့ရောက်၍မိုးချုပ်သောကြောင့်ကိုလူစင်မီအကျဉ်ရှိသည်နှင့်ထိုအရာ၌ချောက်ကိုယူ၍ကောင်းဖို့ထားပြီးလေ၏တစုံတစ်ခုသောအရာတို့ရောက်တယ်အဲ့ဒီအချိန်မှာဘာဖြစ်လဲမိုးချုပ်မိုးချုပ်တယ်လို့ကျမ်းစာကပြောပါ
ဒါလေးကိုတစ်ချက်မှတ်စေချင်တယ်ပြီးတော့ဒီဘက်မှာကဘာဦး32အပိုင်းငယ်31ဖတ်ပေးပါ ပင်တွေလအရက်ကိုလွန်တဲ့အခါမှာကျမ်းစာပါပြောလိုက်နေထွက်ချေရှိတယ်watchman လို့ခေါ်တဲ့တရုတ်နိုင်ငံကဆရာတစ်ပါးကသူ့ရဲ့ကျိုးပဲ့ကျင်မွချင်းဆိုတဲ့စာအုပ်ထဲမှာဗာရေးထားလဲဆိုရင်တစုံတစ်ခုသောအရက်ကိုယာကုပ်ရောက်တဲ့အခါမှာတကယ်ပဂတိအပြင်ကနေတယ်တဲ့မိုးချုပ်တယ်ပေါ့ယာကုပ်ရဲ့ဝိညာဉ်ရတယ်အမောင်တုထဲပါပဲတဲ့စဝင်ရောက်တယ်ဘလောက်ကြာသွားလဲဆိုရင်နှစ်20လုံးယာကုပ်မောင်းနေတာတော့ဘယ်အချိန်မှာယာကုပ်၄ယောက်ပြန်ရလဲပင်တွေကအရက်မှာဖျားနဲ့မျက်နှာချင်းဆိုင်နှစ်ဖူးတွေ့ဒူးတွေ့ပြီးမှအဲ့လိုပြောလို့နှစ်20လုံးနေထွက်နေဝင်တာမရှိဘူးလားရှိပါတယ်ဝိညာဉ်ရအောင်ကျွန်တော်ပြောတာအမောစာပဲကျမ်းစာကလည်းကပောင်း28မှာမိုးချုပ်တယ်ပြောတယ်ကပောင်း32အပိုက်က31ရောက်မှနေထွက်ချင်းရှိလို့ပြောတယ်အဲ့ဒီလုံးယာကုပ်ပါဖြစ်တယ်ဟုတ်နော်ဆိုတော့ပင်တွေကအရက်ပင်ရင်ဆိုတဲ့အဓိပ္ပာယ်က the face of God ဖခင်ရဲ့မျက်နှာတော်ညမောက်တော်တင်တဲ့ခါမှာအဲ့ဒါကျွန်တော်ပြောခဲ့လို့ပဲသူဒီပင်ရလာရမှာဖခင်နဲ့မှာဖြစ်တာလေမျက်နှာချင်းစားတကယ်ရောက်ဒီပြဿနာတွေကိုရှောင်ဖယ်ဖို့ဘာလုပ်နေတာလဲစူးစမ်းနေဘယ်လိုမိသားစုတွေအားလုံးရှိမှလူသားတိုင်းနေနဲ့တင်ထားတယ်ရတော့သူယာပုတ်ချောင်းရဲ့တစ်ဖက်မှာပူပီတယောက်ထဲပြန်အိပ်ပြီးမယ်ကျွန်တော်သူစိတ်ကမဖြစ်ဘူးလေကျွန်တော်အိပ်ပြုံမှာမဟုတ်ဘူးကျွန်တော်စာဆောင်တစ်ဆောင်ထဲမှာအန်ဂယ်တယောက်ရေးတာကျွန်တော်ဖတ်ပြီးတယ်အဲ့အန်ဂယ်ကယာကုပ်အကြောင်းကိုဘယ်လိုရေးလဲဆိုချော့ချိုးယာကုပ်ဆိုပြီးတော့မှစာဆောင်ထဲမှာသူရေးတာလေးကတော့ဘာလို့ဆိုရင်ယာကုပ်ကညဘက်မှာစိုးရင်ထိန်းနှံမှုနဲ့ချက်အိတ်ချက်လို့ဖြစ်နေတဲ့အချိန်မှာလူတယောက်သူ့စီလျှောက်လာတယ်သူကအဲ့လူကိုအေးသောအထည်ဟုတ်လားနဘာတာလုံးလားကျွန်တော်တရားချက်ကိုခေါ်ဘူးလေယာကုပ်နဲ့သူဤနဗန်းပွဲများမှာပြီးသောသင်္ကန်းပါယာကုပ်ဒီအိမ်တွင်းရင်းနဲ့နဗန်းလုံးနဲ့ကပောင်း29မှာပြီးရင်ကပောင်း29မှာအိမ်တောင်ရင်းနဲ့နဗန်းလုံးနဲ့ကပောင်း30မှာစီးပွားရေးနဲ့နဗန်းလုံးနဲ့အခုကပောင်း30နဲ့မှာသေရေးရှင်နဲ့နဗန်းလုံးနဲ့နောက်ဆုံးမှာဖျားနဲ့နဗန်းဖိုင်နယ်မှာဘယ်သူနဲ့တွေ့လဲဖျားတကယ်တော့အရင်ဆုံးဖျားနဲ့နဗန်းလုံးအောင်ပါဖျားနဲ့နဗန်းလုံးပြီးသားသူဒီဘဝအသက်တာရဲ့နဗန်းပွဲတိုင်းကိုနိုင်ဖို့ဖြစ်တယ်ဗျာအာမင်ဟုတ်ကျွန်တော်တို့အားလုံးနဲ့နဗန်းတက်ပြီးတော့မှဘယ်သူနဲ့မှဆိုတယ်နိုင်ငံလုံးနဲ့တော့ချင်းတရားဆိုတာရှေးဦးစွာဖျားရဲ့မျက်နာတော်ဆိုတာအရင်ဆုံးရှာမှာဖျားနဲ့မျက်နာတော်နဲ့တွေ့ပြီးမှကျန်တာတွေကိုတွေ့ဖို့ကောင်းတာဘုရားကျွန်တော်ကဖျားနဲ့မတွေ့ဘဲနဲ့ကျန်တာတွေကိုမလုပ်နဲ့ကျန်တာတွေကိုတွေ့ပြီးအားရင်ခုန်ခမ်းမှညစဉ်ခုန်အားဖတ်ပြီးတော့မှညအိတ်ခန္ဒီမှနဲ့တွေ့ညစဉ်ခုန်အားဖတ်ပြီးမှဖျားနဲ့တွေ့တာပြဿနာပဲလားအဲ့လိုနေ့စဉ်ခွန်ညစဉ်ခွန်အားတွေကိုကျွန်တော်ဟိုကောင်းတယ်မကောင်းတယ်ပြောတာမဟုတ်ဘူးတော့ပြောချင်တာကအခုလည်းသူဘာလုပ်လဲပင်တွေလိုက်ရမှာဖျားနဲ့ရင်ဆိုင်ရနဗန်းလုံးနဲ့ကောင်းတဲ့တမန်သူမသိတဲ့လူတယောက်နဲ့မိုးလင်းတော့ပဲအဲ့ချိန်မှာဟောပါတော့လေငါ့ကိုလွတ်ပါတော့ရာကောကလေးကျွန်တော်ထင်တယ်နဗန်းလုံးလေးနဲ့သူစိတ်ထဲမှာတော့ထူးခြားမှုသူခံစားရမယ်ဘာပြောလဲကောင်းကြီးမပေးရင်ကောင်းကြီးမပေးရင်ဘယ်လိုလုပ်လဲအဲ့ချိန်မှာတင့်နာမယ်တူလဲလို့နေပါဒီမေးခွန်းကိုလွန်ခဲ့တဲ့နှစ်20ကအဖေဣဇက်ကမေးဘူးတယ်အဖေဣဇက်မေးတော့ကကျွန်တော်အေးတော့တယ်သူ့ရဲ့ဖြစ်အင်မန်ကိုဝင်မခံဘဲနဲ့ဒီခေတ်နဲ့ဆိုရင်ကိုမှတ်ပုံတင်နဲ့ခီးမသွားဘဲနဲ့သူများမှတ်ပုံတင်နဲ့ဘာလုပ်လဲပြီးသွားတာတက်ခွာပါဗျာပြည့်နော်ဟို passport ပါဆိုရင်နော်အခုလည်းဘာလုပ်လဲလွန်ခဲ့တဲ့နှစ်20လုံးကမင်းမတူလဲမေးတဲ့အခါမှာကျွန်တော်အေးတော့ပါလို့ဖြေခဲ့နှစ်20ကြာတဲ့အခါမှာအခုချိန်မှာအရှင်ရှုတနည်းအားဖြင့်ကောင်းကင်တမန်ဗာမေးလေမင်းမတူလဲလို့မေးတယ်ဒီချိန်မှာသူဘာပြောလဲကျွန်တော်ယာကုပ်ပါယာကုပ်ဒီငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုရင်သူ့ရဲ့ဖြစ်အင်မှန်ကိုဘုရားရှိခိုးဝန်ခံတဲ့အခါမှာဘုရားကပြောတယ်မင်းနာမည်ဒီနေ့ကိုခေါ်တယ်ဘယ်လိုခေါ်လဲဒီတေလာကျွန်တော်ဒီတပတ်တာကျမ်းစာသင်မဲ့ခေါင်းစဉ်ကလည်းယာကုပ်မှာဖြစ်လာလို့ကျွန်တော်တတ်ထားတာယာကုပ်ကနေဘာနာမည်ပြောင်းလိုက်လဲဣသေလဆိုတဲ့အဓိပ္ပာယ်ကတော့အများကြီးကျွန်တော်အနှစ်သက်ဆုံးအဓိပ္ပာယ်လေးကျွန်တော်နည်းနည်းလေးပေါ်ပြချင်တယ်ယာကုပ်ကနေဣသေလယာကုပ်ရဲ့
အတိတ်ပဲကတော့ he deceived သူလိမ်နေသူပေါ့ဒါပေမဲ့ဣသရေလရဲ့အတိတ်ပဲကအများကြီးရှိတဲ့မှာကျွန်တော်နှစ်သက်တဲ့အတိတ်ပဲ let God rule ဘုရားသခင်အုပ်စိုးပါစေနောက်အချို့ကဘယ်လိုဘာသာပြန်လဲဆိုရင် may God prevail ဘုရားသခင်လွှမ်းမိုးပါစေအိဗယ်တွေကလည်းကောင်းတဲ့အဓိပ္ပာယ်ဖြစ်တယ်တချို့ကတော့ဘုရားသခင်ရဲ့အင်ရှိမင်းသားလို့လည်းပြောတယ်ကျွန်တော်ဒီအဓိပ္ပာယ်တွေကိုနှစ်သက်တယ်ဒီမှာတော့ကျွန်တော်တင်တယ်တင်းနေ5 6 8ဒါတော့ကျွန်တော်တွေ့ထားတာ10ခုရှိတယ် one peaceful with God prince of God God contented ဒါအများကြီးပဲနော် he struggled with God may God prevail God's right one who wrestled with God let God rule နာမည်ရှိခုလောက်ဒါတော့ကျွန်တော်တွေ့သလောက်နော်ထပ်ဆိုင်ကျွန်တော်အမျိုး20လောက်ဖြစ်မှာမသိဘူးဣသရေလရဲ့အဓိပ္ပာယ်အများကြီးရှိတယ်အဲ့ထဲမှာဒါတော့ကျွန်တော်သဘောကျတယ် let God rule ပြီးရင် may God prevail အဲ့တော့ဘုရားသခင်လွှမ်းမိုးပါစေကျမ်းစာဘာပြောလဲယာကုပ်ပြီးဘုရားသခင်နဲ့ပြိုင်ပြီးတော့ဘာဖြစ်လဲနိုင်တယ်လို့ပြောတာလူအနေနဲ့စဉ်းစားမယ်ဆိုယာကုပ်နိုင်တယ်လားဘုရားနိုင်တယ်လား ဖျားနိုင် ခံရတာဘယ်ခံရတာယာကုပ်နဲ့ဘာလာလုံးနဲ့ကောင်းကင်တမန်ပေါင်စစ်ပြုတ်ပြီးတော့ကောင်းကင်ပြတ်တက်သွားတာဘာတူပေါင်စစ်ပြုတ်တာလဲ ယာကုပ်ပြုတ်တာ ဟုတ်အဲ့ယာကုပ်ဒုက္ခဖြစ်သွားတာအိန္ဒိယနေတာမတန်တော့ဘူးခြေတော့ကဟုတ်ကျိုးယာကုပ်ဖြစ်သွားတာဒါပေမဲ့ကျွန်တော်ပြောချင်တာယာကုပ်ဒီလွန်ခဲ့တဲ့နှစ်20လုံးဘုရားသခင်ရှေ့မှာဘယ်တော့မှ surrender မလုပ်ဘူးလက်လက်ချအရှုံးမပေးဘူးပင်လအရက်မရောက်ခင်မှာဘုရားသခင်ရှေ့မှာသူဘာလုပ်လဲလက်ကောခြေကောကျွန်တော်မတတ်နိုင်တော့ပါဘူးကိုတော့သူ့နာမည်ဣသရေလဆိုတာဘုရားသခင်အုပ်စိုးပါစေဘုရားသခင်လွှမ်းမိုးပါစေပြောချင်တာပါလေယာကုပ်ဒီဘုရားသခင်ကိုအရှုံးပေးလိုက်တဲ့နေ့ကနေစပြီးဘုရားသခင်ကယာကုပ်ကိုအနိုင်ရသူအနေနဲ့ကြေညာပေးလိုက်ခါလဲပြရမယ်အာမင်အဲ့တော့ကျွန်တော်ဘုရားသခင်ကိုအရှုံးပေးရင် yes ဘုရားရဲ့တမတ်ချင်မှာကျွန်တော်တို့ကအနိုင်ရဖြစ်တယ်ဖျားကိုအရှုံးမပေးသေးဘူးကကျွန်တော်တို့ကအရာရာကိုနိုင်ထားရင်တော့ယာကုပ်ကဘာလို့လဲဦးလေးကိုလှည့်စားလိုက်အမျိုးမျိုးတော့သူကလုံနေတာဒါပေမဲ့တကယ်တော့သူကဖြစ်နေရှုံးနေတယ်နောက်ဆုံးယာကုပ်ဒီလူတိုင်းကိုနိုင်ခဲ့ရင်တော့ဖျားအရှိမအရှုံးမပေးသေးဘူးယာကုပ်ကအောင်နိုင်သူအစ်စ်မဟုတ်ဘူးဗျ။ကျွန်တော်လည်းဒီနေ့စီးပွားရေးမှာမိတ်ဆွေဘယ်လောက်ပဲအောင်မြင်ပညာရေးမှာဘယ်လောက်ပဲအောင်မြင်မိတ်ဆွေနှလုံးသားကငါလုပ်လို့ငါရတယ်ငါရတယ်ဆိုတဲ့နှလုံးသားနဲ့ကြိုးစားနေသေးပြီးတော့မိတ်ဆွေကဘုရားသခင်အရှိမအောင်မြင်သူအစ်စ်မဟုတ်ဘူးဗျ။ဘာလို့မလို့လဲရှုံးမေးဖို့ဘုရားခင်အုပ်ဆိုးပါစေဘုရားခင်ဝမ်းလို့ပါစေအိမ်တော်ကြီးမှာလည်းတိုင်မယ်နော်အိမ်တော်ကြီးမှာလည်းငါလူချင်းတဲ့လူကိုငါရအောင်ယူမယ်ဒီပါသဘောတူမတူငါဂီယူရအောင်ယူမယ်အဲ့ဆိုတော့စဉ်းစားပါကျွန်တော်အများနဲ့ပြောရပြီခရိယန်တတရဲ့လက်ထပ်ထိပ်များခြင်းရဲ့ AB E က elder blessing ဆိုတာကအသက်ကြီးသူတွေရဲ့ကောင်းကြီးလို့ပြောတော့တချို့ကကိုယ့်ဘက်ကိုချစ်ပြီးမင်္ဂလာဆောင်တယ်နှစ်ဖက်မိဘကောင်းကြီးမပေးဘူးဗျအဲ့ဒါတော့မမိုက်ဘူးနော်တချို့ကဘာပြောလဲငါတို့အသက်16နှစ်ပြီးပြီငါတို့ရဲ့ကံကြမ္မာငါတို့ဘာလုပ်ရခဲ့ခံလို့ရပြီဒါပေမဲ့နှစ်ဖက်မိဘကကျွန်တော်ဇနီးတဲ့ရဲ့ညီမအငယ်ဆုံးသူကအိမ်အောင်ကြတယ်ကျွန်တော်ထက်စောတယ်ပြောမဆိုရင်10တန်းကျောင်းသူဘဝမှာကျူရှင်သွားဘာမှမသိပါဘူးသူ့အမျိုးသားသူ့ကိုပြေးသွားတယ်ဟာရောက်ခမကြီးကအရန်စိတ်မကောင်းချက်တယ်နော်ရောက်ပတိနဲ့ရောက်ခမကအသက်တာဆုံးသွားတယ်ဗျာဒီသမီးကိုသူတို့လူမျိုးရဲ့ထုံးစံအရကောင်းကြီးမပေးခဲ့ဘူးဗျာကောင်းကြီးမပေးဖြစ်လိုက်အဲ့တော့ကြောင့်ယောက်ျားလေးအမျိုးတွေကကျွန်တော်ခင်မဒီနေ့ထိပြင်နေဗျာမိမိဘမင်းကိုဘာမလုပ်ထားဘူးကောင်းကြီးအဲ့ဒါသူတို့ခံစားရတယ်အခုလိုသူသမီးကတက္ကသိုလ်ဘာတက်အပြိုကြီးတွေဖြစ်နေဒီနေ့အထိအဲ့ဒီဟာနဲ့လွဲချော်ခဲ့တာကသူ့နှလုံးသားမှာအခုဒီမှာဖြစ်နေတယ်ခံစားနေတာကျွန်တော်တို့သွားတဲ့အခါမှာတော့ကျွန်တော်ကောင်းမှာလက်တင်ပြီးဆူတောင်းပြီးရောက်ပတိရောက်ခမအောင်ဟိုတင်းအောင်ဆရာတွေလည်းပါတယ်ဗျကျွန်တော်ရောက်ကတင်းအောင်ဆရာလည်းပါတယ်နောက်သူတို့မျိုးကတင်းအောင်ဆရာဘာပြောဗျအဖေကြီးအမေကြီးကိုယ်တိုင်ဘာလုပ်ပြီးလဲကောင်းတင်ပြီးဆူတောင်းပြီးတယ်အဲ့ဒါကဟိုဖျားသခင်ရှေ့မှာလဲတကယ်ပဲကျေးဇူးတော်ချီးမွမ်းစရာကောင်းတယ်လို့သူတို့လူမျိုးအတိုင်းလုံးမှာလဲအဲ့ဒါကမျက်နှာရစရာလဲအောင်စ
ဒါကျွန်တော်ဒီနေ့ပြောချင်တာကမိတ်ဆွေပါမိတ်ဆွေတချို့ကစဉ်းစားရလေကိုလိုချင်တဲ့ယောက်ျားကိုလိုချင်တဲ့မိန်းမကိုတနည်းနည်းနဲ့ရအောင်ယူပြီးဆိုနိုင်ပြီလို့ထင်တာဗျလူတွေကိုနိုင်ပေမဲ့ဖျားသခင်ရှေ့မှာမျက်နှာရစရာမရှိဘူးဆိုဘာဖြစ်လဲရှုံးတယ်ကျွန်တော်အိမ်တော်ကြီးမှာဘာဖြစ်တာလဲရှုံးတယ်ရှုံးတာတချို့အဲ့လိုရှုံးနေတာတချို့ကရှုံးနေတာနော်ကိုပြေးတာလို့တွေ့နော်လက်မထပ်ပဲအတူနေလိုက်တာလို့လူအနေနဲ့ဆိုတော့ကိုချစ်တဲ့လူနဲ့ပေါင်းရတာဟုတ်တယ်ပါပဲလေအောင်မြင်မှုတစ်ခုလို့ပြောမယ်ဒါပေမဲ့နောက်ကပတ်တော်နဲ့မညီညွတ်ဘူးခုနပြောသလိုကိုယ့်ရဲ့ဘယ်လိုကောင်းလဲပေါင်းစည်းမှုကသူများတွေလက်ခံခြင်းစရာမကောင်းမနဲ့စိတ်ဆင်းရဲစရာကောင်းတယ်ဆိုရင်တော့တယ်လက်တော့ဘူးမဟုတ်ဘူးနော်ကိုပဲမလုပ်ရလဲကျွန်တော်တို့အိမ်တော်ကြီးဘုရားခင်အုပ်စိုးပါစေကျွန်တော်တို့ရဲ့ပညာရေးဘုရားခင်အုပ်စိုးပါစေကျွန်တော်တို့ရဲ့စီးပွားရေးဘုရားခင်အုပ်စိုးပါစေဘာလို့မလို့လဲစကပ်ပါဟုတ်တယ်ဒါကြောင့်ယာကုပ်ကနေဘာပြောင်းဖို့လို့လဲဣတေလယာကုပ်ကနေဣတေလပြောင်းဖို့အတွက်ဘုရားကယာကုပ်ကို20ဆောက်ခဲ့ရတယ်20ကျွန်တော်တို့ကိုတော့ဘယ်လောက်ဆောက်ပါလဲကျွန်တော်ဘုရားကိုဘယ်လောက်ဆောက်ခိုင်းပါလဲတောင်းတရပါကျွန်တော်တို့ဘယ်လိုကောင်းလဲကျွန်တော်တို့ကောင်းမယ်အကျော်မှာမယ်ဆိုရင်အဲ့ဒီကာလဘာဖြစ်နိုင်လဲမိုးချုပ်တဲ့ကာလကနေနေထွက်မဲ့ကာလဘာဖြစ်နိုင်လဲပူကြမယ်လူတက်တန်းတစ်ခုလုံးတော့ဖြစ်သွားနိုင်တယ်ဗျာဟုတ်တယ်ဒါကြောင့်ကျွန်တော်တို့စောစောစီးစီးနေထွက်ချင်တယ်ဆိုရင်စောစောစီးစီးဘုရားခင်ရှိမှကျွန်တော်ဘာလုပ်လို့လဲရှုံးပေးဖို့လို့ရှုံးပေးဖို့လို့ဆိုမာတော့ပဲတော့မာတော့ပဲငါမှန်တယ်ဒီအဖွဲ့အစည်းမှာငါဘသူ့ကိုမှမတောင်းပန်ဘူးသေတာတော့မတောင်းပန်ဘူးငါဘာလုပ်မလဲမှန်ခပ်ပြက်ပဲအဲ့ဒါကိုထားဘုရားခင်အုပ်စိုးပါစေမဟုတ်ဘူးငါရဲ့နှလုံးသားမှာငါပဲအုပ်စိုးမယ်ခရိယန်ကကိုမားလဲကိုဝါစားခေါ်ရတာကိုမှန်လဲကိုဝါစားခေါ်ရတာခရိယန်တက်တာဘယ်ခါကျွန်တော်ကဘာလုပ်လဲငါမှန်တယ်အမှန်တရားနဲ့မသွားနဲ့တော့အမှန်တရားနဲ့မသွားနဲ့ဘုရားနဲ့သွားဖို့လို့တချို့ကလည်းငါမှားဘူးငါမှန်တယ်ဒါကြောင့်ငါဘယ်တော့မှပြန်မခေါ်ဘူးကြောက်စရာကောင်းတယ်မှာကျမ်းစာမှာဘာလို့တော့ပြောလဲရစ်ပူဇော်ဖို့ကိုကရစ်ပလင်ကိုသွားတယ်ကိုညီကိုလည်းအစင်မပြေသေးဘူးဆိုအဲ့ရစ်ပူဇော်မဲ့ကိစ္စကိုခဏရပ်ထားပြီးညီကိုနဲ့သွားပြီးဘာလုပ်လဲဟုတ်တယ်လူချင်းတွေ့လို့ရရင်လူချင်းသွားမရရင်ဘာလဲတယ်လီဖုန်းရှိတယ်လေတောင်းပန်ရမယ်ကိုကဘာလုပ်ရမလဲခေါ်ရမယ်ဆက်ခေါ်ရမယ်အချို့ကမလုပ်နိုင်ဘူးမာတာတော့မာတာအားကြောင့်ခါကျရင်ကျွန်တော်နှလုံးသားမှာကြုံပြီးတော့ကျွန်တော်နေမထွက်နိုင်ဘူးဗျတော့မှနေမထွက်နိုင်ဖယားမျက်နှာလည်းမြင်လို့မရတကယ်ဝမ်းနဲ့ဆက်ကောင်းတယ်တော့အလင်းမရဘဲနဲ့ကျမ်းစာမှာလည်းပြောလေမိမိညီကိုမုန်းတော်သူဟာမှောင်မိုက်လိုက်ရှိတယ်အဲ့ဒါဘာမှမမြင်ရမယ်ခလုတ်တိုက်မယ်လို့ပြောတာတချို့ကဘယ်လိုထင်လဲဘာသာရေးဘက်မှာစိတ်အားကြီးတယ်အမှုတော်မြတ်တဲ့မှာစိတ်မုန်းနေတာသူများကိုလို့ဖယားစကားပြောတာလဲကိုယ့်လောက်ပြောတာကိုပဲကျမ်းအုပ်ကင်တာလဲကိုယ့်လောက်ကင်တာကိုပဲသူများကိုမုန်းတာလဲကိုယ့်လောက်မုန်းတာရှိတော့အဲ့ဒါသွားပြီလေပြီးအဲ့ဆိုတော့ကျွန်တော်ဒီနေ့လည်းစဉ်းစားမယ်တော့ယာကုပ်ဒီအရင်တော့ကောင်းပါတယ်အန်တီတယောက်ပြောတာကျွန်တော်ကြားဘူးလေအဲ့အန်တီတယောက်ကဒီသင်ခန်းစာကိုကျွန်တော်တို့အသင်းတော်ဆရာတယောက်ကသင်ပြီးတဲ့အခါမှာသူကဆရာလည်းပြောလေအန်တီကိုဘုရားသခင်ကမင်းမတူလဲလို့မင်းဘယ်လိုပြောမလဲသူကပြောတယ်ကျမကိုကျမဒေါ်ငွေခင်လို့ဘုရားသခင်ရှိမှဖြေဒေါ်ငွေခင်တော့သိနော်ပတ်စံမက်တာကိုပြောတာဒေါ်ငွေခင်ဦးငွေခင်ဘာလဲပြောလို့ရတော့ဒေါ်မျက်နာများဦးမျက်နာများရှုပ်လည်းပြောလို့မရဘူးနှလုံးသားစိတ်အရန်ကစားတဲ့လူအဲ့ဒါဘာလို့မလဲကိုယ့်အချိန်ဒီမှာဘာလို့မလဲဝန်ခံဖို့ဘုရားသခင်ရှိမှကျွန်တော်ဒီလိုယူပါလို့ပြောရမယ်ဘုရားသခင်ရှိမှဟိုအသင်းတော်မှာတော့ထွက်ပြီးမပြောနဲ့ပေါ့တချို့ဆိုပြောတယ်လေကျွန်တော်ညီမဆိုညီမဝမ်ဘွဲတယောက်ဆိုအရန်စိတ်ဆိုးလာသူကသူနာပြုဆရာမနောက်ဟိုတယောက်ကဆရာမနာမသိဘူးသူတို့ဘာအသင်းတော်လဲတော့ကျွန်တော်မသိဘုရားကျောင်းမှာဝန်ခံခိုင်းတယ်တော့အဲ့ဆရာမဝန်ခံတယ်ဆရာမကိုရေချိုးတာချောင်းကြည့်ပြီးတဲ့အပြစ်ကိုလည်းဝန်ခံပါတယ်ပြဿနာဗျာအဲ့လာမျိုးကဝန်ခံဖို့မဟုတ်ဘူးအသင်းတော်မှာအဲ့တော့ကျွန်တော်ညီမဝန်ကအရက်တော့ထွက်တယ်တော့လူရှိမှတော့စမ်းလေးလို့စီစဉ်မျိုးမှာအဲ့လောက်ကြီးလဲလွန်ကျူးစွာမဖြောက်ပါဘူးအဲ့လောက်လည်းမလုပ်နဲ့ကျွန်တော်ပြောတာဘု து ရှိမှလဲဘုရားရှိမှအမှန်တိုင်းပြောကျွန်တော်ဒီလိုဖြစ်နေပြီကျွန်တော်ဒီလိုဖြစ်နေပြီကျွန်တော်ကျမနှလုံးသားကိုတော့ဘာဖြစ်လဲအုပ်စိုးပါဘုရားသခင်ရှိမှကိုယ်နှလုံးသားကိုလှန်ပြမယ် yes ဘုရားသခင်ရှိမှကိုယ်နှလုံးသားကိုလှန်ပြရင်ဘုရားသခင်ကကျွန်တော်တို့ရဲ့အဖြစ်မှန်ကိုသူများရှိမှလှန်ပြတယ်ဘုရားကြောက်စရာကောင်းတယ်ဒါဝိတ်လို့ပေါ့ဒါဝိတ်ကမှလှန်ပြဖို့လမ်းတော့လှန်ပြပါတယ်သူနောက်ကျတယ်အားကြောင့်ဘာလို့လဲဒီနေ့ထိကျမ်းစာဖတ်တိုင်းဒါဝိတ်သူများမိမကိုပြင်မှာကျွန်တော်ဘာလို့နေလဲဖတ်နေရအောင်
ခုနှလုံးသားကိုဘုရားသခင်ရှိမှမျိုးသားစွာနှံပြတယ်ဆိုရင်ကျွန်တော်ကိစ္စတွေတံပြတ်ခံကြအကြောင်းမရှိဘူးဒါပေမဲ့ကျွန်တော်တို့ကဖုံးထားမယ်ဆိုရင်လူရှိမှတော့ပြပြောဖို့ပြောတာပေါ့နော်ကျွန်တော်တော့ပါရီရှယ်ပုံစံမျိုးနဲ့လူရှိမှပြောရင်တော့တစ်ဖက်ကနေကြည့်ရင်တော့ရိုးသားတယ်လို့နဲ့အဲ့ဒီပုံမှာသူများကဘာလို့သွားနိုင်လဲကိုယ်လက်နဲ့တစ်ခုလို့ဘာလို့နိုင်လဲတင်းတော်ဘာမှဆရာတရားကတင်တာကိုပြစ်တို့ကိုပေါ်ပြတောင်းမှလည်းငါတို့ပြပြကိုလှုပ်ရည်ဆိုတိရောတိကိုတင်ပေးတယ်အပြစ်ဝင်ခံလို့ပြောတယ်အတင်းတော်တစ်ခုလုံးဝင်ခံကြတယ်ဗျာအကုန်လုံးနောက်ဆုံးအတင်းတော်မှာအရှိဖြားတဲ့အနောက်ဖြားအတန်တို့ပြောရမယ်တည်င်းသေးဆောင်အန်တီဝင်ခံအန်တီသူအတိကအလုပ်သိတာသူကအတင်းချုပ်တာပေါ့ငါပါအန်တီဝင်ခံဆရာကြီးခဏဆိုင်ပါသူတို့ဝင်ခံသွားတဲ့အားလုံးကျွန်မရက်ွက်ထဲမှာမလုပ်ချင်သေးတယ်သူတို့ဝင်ခံထားတဲ့အားလုံးရက်ွက်ထဲမှာကျွန်မအဝပြောပြီးမှဆရာစီပြန်လာပြီးကျွန်မအာချောင်တဲ့အပြစ်ကိုမလုပ်မလဲဟုတ်ကဲ့ပါတော့ဒါကြောင့်ကျွန်တော်ပြောတာကိုယ့်အပြစ်ကိုဝန်ခံမယ်ဆိုရင်ဘုရားသခင်ရှေ့မှာဝန်ခံပါအဲ့ချက်တိုးပြီးတော့ဝန်ခံခြင်းနဲ့ဆိုရင်တော့ကိုယ့်ဝိညာဉ်မှာဥဆောင်တဲ့လူရှေ့မှာလာပြောပြဆုတောင်းခံတာပြဿနာရှိတယ်တချို့ကျွန်တော်တို့သူများမသိတဲ့ကိစ္စတွေကိုဝိညာဉ်ကခေါင်းဆောင်လာပြောတာရှိရနော်သူတို့ရဲ့ကျမ်းမာရေးပြဿနာတွေအိမ်တော်ရေးပြဿနာတွေဒါပေမဲ့ဝိညာဉ်ကခေါင်းဆောင်ဆိုတာတုတ်လို့လို့ပဲသူများကိုယ်ကိုယုံကြည်လို့လာပြောတဲ့အခါဆုတောင်းချက်အဲ့ဒါကိုလိုက်ပြောလို့မဟုတ်ဘူးတချို့ကျွန်တော်တို့လာပြောတဲ့အခါကျွန်တော်ရုပ်ဆောင်ဆိုကျွန်တော်အမျိုးသမီးတော်မသိတာတွေအများကြီးရှိတယ်ပြောကျွန်တော်ဒါသူတို့ရဲ့ပုဂ္ဂလိကသူတို့မျိုးလည်းမသိဘူးတချို့ကအမျိုးတော်မသိဘူးဒါပြောတယ်ဒါမျက်ရည်နဲ့ခွက်နဲ့လူကိုယ်တိုင်လာဝန်ခံတယ်အဲ့ကြောင့်ကျွန်တော်သူတို့တေချာကောင်းစင်းလုပ်တယ်ဒါကကျွန်တော်တို့ပြောမှဆိုရင်ကိုယ့်ကိုယုံကြည်လို့ပြောတဲ့ဟာကျွန်တော်ဘာလို့ပါလဲကျွန်တော်တို့သိသိမှုလို့ပဲဒါကြောင့်ကျွန်တော်ခုနပြောတယ်ဘုရားသခင်ရှေ့မှာပြောပါဘုရားသခင်ရှေ့မှာပြောတာအားမရဘူးအရန်ကိုယုံကြည်စိတ်ချတဲ့တရားရောက်ကိုပြောချင်တယ်ဆိုလဲကိုဘာကိုရွေးပေါ့ဗျာဝင်ကြီးရမှာဘယ်သူကစိတ်ချရမှာလဲကိုဘယ်သူကောင်းစင်းလုပ်နိုင်မလဲအဲ့လိုလုပ်ပြီးတော့မှကျွန်တော်တို့အသက်တာဘာလို့လုပ်လဲယာကုပ်ဆိုတဲ့ပြိုလဲနေတဲ့အသက်တာနဲ့အတိလာဆိုတဲ့ပြန်လည်မတ်တက်ရတဲ့အသက်တာဘာလို့လုပ်လဲဥပလာလို့အကြောင်းပြောမယ်ရင်ဆိုင်ရတဲ့ရှိကြီးကိုယာကုပ်ကတော့ပုံစံသုံးခုနဲ့ရင်ဆိုင်ခဲ့တယ်နံပါတ်1ခံစားချက်နဲ့ရင်ဆိုင်တယ်အဆင်မပြေဘူးကြောက်လို့ရင်ဆိုင်လိုက်မှအလွန်ကြောက်ဖို့ဖြစ်သွားတယ်ဒုတိယညံနဲ့ရင်ဆိုင်တယ်ပြာများနေရတော့စူဇန်လိုက်စီစဉ်လိုက်ဆူတောင်းလိုက်ဆောင်ရွက်လိုက်နောက်ဆုံးကျမှဘာနဲ့ရင်ဆိုင်လဲညမောက်ခုချင်းဖယားနဲ့တွေ့လိုက်တယ်ဖယားနဲ့တွေ့ပြီးတော့သူတိုင်းဒီအရာရာကိုတွေ့ဖို့အဆင်သင့်အာမင်ဖယားနဲ့တွေ့တော်သူတိုင်းဒီအရာရာကိုတွေ့ဆုံရင်ဆိုင်ကြော်လွှားဖို့အဆင်သင့်ဖြစ်တယ်အာရုံအပြည့်ဆိုတာပြချက်ဒါကြောင့်ကျွန်တော်တို့ဒီစဉ်ဖယားနဲ့အရင်ရင်ဆိုင်ပြီးမှလောကကြီးကိုဘာလို့လုပ်လဲဖယားနဲ့မတွေ့သေးရင်လောကကြီးတွေ့ဖို့ကျွန်တော်အဆင်သင့်မဖြစ်ဘူး။ဒါကြောင့်ကျွန်တော်သင်ခန်းစာဒီမှာခဏရပ်ပြီးတော့ဒုတိယမြောက်သင်ခန်းစာကိုကျွန်တော်ဘယ်လိုတောင်းတင်ပေးထားလဲဆိုရင်ယာကုပ်နဲ့တဒံကူးပြောင်းရေးကာလဆိုပြီးကပောက်အခန်းကြီး33ကိုကျွန်တော်ဆက်ပြီးတော့မှလေ့လာဖို့ဖြစ်ပါလိမ့်မယ်။အရောက်တိုင်းမှာဖျားရှင်ကောင်းပေးပါစေ။အာမင်။ဒီနေ့တော့သာရဏဧည့်သည်တော်တွေပြန်ဖို့အဆင်ပြေတယ်ဆိုတော့ကျွန်တော်ခဏလေးဒီလိုလေးပါတောက်ကော်ဖီလေးပါတောက်ရအောင်နော်ခဏလေးနော်ရမှာလားဘယ်လောက်လောက်ရမှာချင်း